ဒီနေ့ညကတော့အလုံးသိတဲ့တိုင်းပဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့မိန်ကွန်းကိုခင်ဗျားတို့နားထောင်ပြီးတော့ပြီထင်တယ်ကျွန်တော်လည်းနားထောင်ပြီးပါပြီကျွန်တော်တော့ဟိုတောင်တရုံတလောက်ရှိတဲ့မိန်ကွန်းတွေကိုနှစ်ခေါက်သုံးခေါက်တော့ပုံနားထောင်လို့မရှိဘူးသို့တော်လည်းကျွန်တော်တော့တေချာနားထောင်လိုက်ပါတယ်ဒီနေ့ရဒီနေ့ခေါက်ကတော့တေချာနားထောင်လိုက်ပါတယ်ပြီးတော့ရုပ်ကိစ္စလေးဒီမှာသူနဲ့ကျွန်တော်နဲ့တချို့အတွေ့အကြုံလေးဟိုဘယ်လိုခေါ်လဲ we are on the same page ပေါ့နော် we are on the same wavelength ပေါ့ကျွန်တော်တို့သဘောထားတူတာလေးအများကြီးရှိပါတယ်တော်ရတူရအများကြီးရှိပါတယ်အဲ့တော့ဗိုလ်ချုပ်ကြီးမင်းအောင်လည်းမိန်ကုန်းကိုကျွန်တော်တို့သုံးသက်ကြတာပေါ့လူရင်း point တွေဆွတ်ထုတ်ပြီးတော့သုံးသက်ကြည့်ကြတာပေါ့နော်ဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လည်းမိန်ကုန်းကိုမသုံးသက်ခင်မှာကျွန်တော်တို့အရင်ဆုံးပြောရမယ့်အကြောင်းအရာတစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ပြည်ခိုင်ပြိုးပါတီရဲ့ဥက္ကဋ္ဌဦးခင်ကြီးကနေပြီးတော့ရုရှားမီဒီယာတခုနဲ့ဖြေလိုက်တဲ့ကိစ္စစပူနစ်နဲ့ဖြေတာပေါ့နော်ရုရှားမီဒီယာစပူနစ်နဲ့သူဖြေလိုက်တဲ့အချိန်မှာသူကတော့ရုရှားကိုသူပြောတဲ့စကားဒါကိုပြည်ပြေးမီဒီယာတွေပေါ့နော်ပြည်ပြေးမီဒီယာတွေပြည်ပြေးခုနဒီအကြမ်းဖက်အာဘီမီဒီယာတွေပေါ့နော်အကြမ်းဖက်အာဘီမီဒီယာတွေကျွန်တော်အဲ့လိုပဲနိုင်ငံမဲ့ကွန်မွန်တက်ပါတယ်အကြမ်းဖက်အာဘီမီဒီယာတွေတကယ်ကိုဘာခေါ်လဲဆိုတော့မီဒီယာလို့မခေါ်တော့တယ်မခေါ်ထိုက်တော့ပဲ ਨੇ တကယ်ကိုအကြမ်းဖက်သမားတွေဖြစ်သွားတာအကြမ်းဖက်အာဘီမီဒီယာတွေဖြစ်သွားတာဆိုတော့အကြမ်းဖက်အာဘီမီဒီယာတော်တော်များများအကုန်လုံးဒီဘက်ကတော့ဥခင်ကြီးရဲ့ရုရှားမီဒီယာနဲ့ဖြေလိုက်တဲ့ဇာတ်ရဲလိုတိုလိုရင်း point လေးကိုဆွတ်ထုတ်ပြီးတော့သူကအဓိပ္ပာယ်ကောက်လွှဲအောင်လုပ်တာကောက်လို့ဥခင်ကြီးပြောတာကရှင်းတယ်ဒီအကြမ်းဖက်မှုတွေကိုပူပေါင်းနှိမ်နှင်းကြဖို့ကျန်းဖက်လို့ရတယ်အကျန်းဖက်လုပ်ငန်းတွေပူပေါင်းနေနေကြဖို့ဆိုတော့နိုင်ငံတနိုင်ငံနဲ့တနိုင်ငံတခြားနိုင်ငံတွေတခုနဲ့တခုမှာအကျန်းဖက်လုပ်ငန်းတွေကြာရင်အထူးပူပေါင်းနေနေကြတာရှိတယ်နေနေကြတဲ့ခါမှာနီးပညာ idea အတွေးခေါ်အယူဆပေးတယ်ရုရှားစစ်တပ်တွေကိုခေါ်လာတာမျိုးမဟုတ်ဘူးဒါပေမဲ့မီဒီယာတွေကကြာတော့အကျန်းဖက်မီဒီယာတွေကြာတော့ဘလို့ရေးလဲဆိုတော့မသိရုရှားစစ်တပ်ကြီးကိုမြန်မာပြည်ကိုလာဖို့ဖိတ်ခေါ်လိုက်တယ်လို့မျိုးတော့ရေးတယ်တချို့ရေးကြတယ်တကယ်တော့ဟိုကအဲ့တိုင်းပြောတာမဟုတ်ဘူးဘာမှမဟုတ်ဘူးသူပြောတယ်ရှင်းရှင်းလေးအကျန်းဖက်မှုတွေမှာအထူးတကွာပူပေါင်းဆောင်ရွက်ဖို့မြန်မာနိုင်ငံကလိုအပ်နေတာအကြံဖက်မှုတွေကိုပူပေါင်းနိုင်နေမှုကိစ္စတွေမှာအကူအညီလိုအပ်နေတယ်ဒါပဲရှင်းမနီးပညာအကူအညီလိုအပ်မယ်နီးပညာတို့ဒီဘာခေါ်လဲဆိုတော့ဒီစစ်လက်နက်ပစ္စည်းနီးပညာနဲ့နောက်တစ်ခါအခြားသောဒီအကြံဉာဏ် idea ယူဆတယ်နောက်တစ်ခုကနိုင်ငံရေးအရာရည်တည်ပေးမှုတွေအစရှိတဲ့အားတွေအများကြီးပါတယ်အဲ့မှာနည်းနည်းတဲ့အခြားကိစ္စတွေပါသေးတယ်ဒါတွေကကျွန်တော်တို့ပြောလို့မကောင်းဘူးနော်ဥက္ကင်ကြီးလည်းဒါသူအဲ့ message ကိုတော့ရုရှားဘက်ကိုတီးတန့်ပေးလိုက်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်အဲ့တော့ဟိုပြောရရင်တော့ပြောရရင်တော့ဥက္ကင်ပြောတဲ့စကားတော့ယူလို့ပဲကျွန်တော်တို့နိုင်ငံအနေထားအလိုအဲ့ဒါကိုတချို့ရေးတာကြတော့မသိမြန်မာနိုင်ငံကပြပနိုင်ငံတစ်ခုခုကတတ်တယ်မြန်မာနိုင်ငံမှာတတ်ဆဲတတ်ဆွဲခြေချောက်ကိုမပြုဆိုတဲ့အချက်နဲ့ကောက်ဆွဲပြီးတော့အာပြပအာကိုပစိန်ယူလို့တဲ့ဥက္ကင်ကြီးပေါ့ပြပအာကိုပစိန်ယူလို့တဲ့ဒီဥက္ကင်ကြီးတို့အဲ့လောက်ဒီမမိုင်ကြီးမမိုင်မဲဘူးလို့ကျွန်တော်နားလည်ထားတယ်တို့ကတိုင်းပြည် number 1ဆိုတဲ့ nation first ကိုတို့ဥဒေထားတဲ့အထက်မှာပါတယ်ကျွန်တော်တို့ရဲ့တို့နဲ့သဘောထားကွဲလွဲတာအများကြီးရှိတယ်ဥက္ကင်ကြီးနဲ့ကျွန်တော်နဲ့ကြားမှာကွဲလွဲမှုတွေအများကြီးရှိတယ်ဒါပေမဲ့သူရုရှားကိုတောင်းဆိုလိုက်တဲ့ကိစ္စကိုကျွန်တော်ခံစားလို့ရတယ်နားလည်တယ်ကျွန်တော်တို့လည်းတူပဲကျွန်တော်ရုရှားတိုင်းဝိုင်းနဲ့စကားပြောတဲ့ခါမှာကျွန်တော်အမြင်ပြောတယ်မြန်မာနိုင်ငံကဘာလို့နေရလဲငါတို့နိုင်ငံဘာလို့နေရလဲမင်းတို့ရဲ့အကူအညီအများကြီးလိုတယ်မင်းတို့နိုင်ငံအများကြီးကူညီလိုတယ်ဘာလို့လဲလူရင်းပြောရင်တစ်ချက်ငါတို့နိုင်ငံအကြမ်းဖက်နေနေကိစ္စတွေမှာရည်ကြီးတဲ့ကိစ္စတွေအကြမ်းဖက်နေနေကိစ္စတွေမှာမင်းတို့ကူညီရလိုတယ်ဒါရိုးရိုးလေးပြောတာမင်းတို့စစ်တပ်ကြီးငါတို့စီလာခဲ့ပါလို့ပြောတာမဟုတ်ဘူးအဲ့လိုအထိပဲကောက်လို့မရအောင်ရှင်းရှင်းလေးဒါလောက်တော့တို့တချို့လူတွေကြတော့တမင်ဆောင်ပေးပြီးပြောကြတာပါကျွန်တော်လည်းအဲ့တိုင်းပြောတာအကြမ်းဖက်နေနေကိစ္စမှာမင်းတို့ရဲ့အကူအညီလိုတယ်နီးပညာအကူအညီလက်နက်အကူအညီစသဖြင့် drone တွေစသဖြင့်ပါဗျာတခြားဘာ something ပေါ့တခုပေါ့နော်အများကြီးလိုတယ်လေကျွန်တော်တို့အများကြီးလိုတယ်ကျွန်တော်နိုင်ငံနီးပညာတစ်ဆင့်နေသေးတယ်တော်တော်နေအဲ့တော့ဆက်လက်နဲ့ထုတ်နိုင်တဲ့အားကလည်းကျွန်တော်တို့အဲ့လောက်ကြီးမဟုတ်ဘူးတချို့နီးပညာတွေကျွန်တော်လိုက်မမိတဲ့နီးပညာရှိတယ်အဲ့တော့တို့လိုတယ်ဒါကြောင့်ဥက္ကင်ကြီးတို့ကတချို့ကိစ္စတွေမှာသူပြောချင်တဲ့ message တသက်ရှိတယ်ဒါပေမဲ့ပြပအကြမ်းဖက်သမားမီဒီယာတွေကအကြမ်းဖက်မီဒီယာတွေကတော့ကျွန်တော်ဘာလို့လဲဆိုတော့ပြဖြက်မီဒီယာပေါ့ပြဖြက်မီဒီယာတွေကတော့အဲ့ဒါကိုတမင်ဆောင်ပေးပြီးတော့ရုရှားစစ်တပ်ကြီးကိုမြန်မာပြည်ခေါ်တော့မယ့်အတိုင်းတမင်ကိုအထိပ္ပယ်ကောက်လွှဲအောင်ရေးတယ်။ရေးတော့အဲ့တရင်ရတာတို့တရင်ရတော့ပြန်တော့ဥပ္ပာတို့က Facebook မှာလည်းအပေါ်နေမောင်းပိုင်းစီးထားတယ်အုတ်လိုက်ကြီးမောင်းပိုင်းစီးထားကြတော့ကျွန်တော်တို့ဘာမှလုပ်မရဘူးဒီဘက်ကကျွန်တော်ဘလို့ပြောလို့မရအောင်အဲ့တော့ကျွန်တော်ကဒီနေရာမှာပြောချင်တာရှင်းရှင်းလေးခင်ဗျားပြည်သူလူထုအနေနဲ့တည်တည်ချာအေးအေးဆေးဆေးခေါင်းအေးထားပြီးစဉ်းစားရမယ့်အချိန်ရောက်လာပြီကျွန်တော်ဒီနေရာမှာရိုးရိုးသားသားကျွန်တော်သက်စာတရားနဲ့တိုက်တယ်ပြီးကျွန်တော်ပြောမယ်ခင်ဗျားတို့ပြည်သူလူထုတည်တည်ချာစဉ်းစားမယ့်အချိန်ရောက်လာပြီဒါကျွန်တော်ရဲ့တစ္ဆာတရားနဲ့ကျွန်တော်တိုက်တယ်ပြောတာခင်ဗျားတို့ပြည်သူလူထုတေးသေးချာချာစဉ်းစားမယ့်အချိန်ရောက်လာပြီအဲ့အချိန်ကိုအခုရောက်လာပြီအခုရောက်နေပြီအဲ့ဒီအချိန်ကိုနော်ကျွန်တော်ပြောလို့ရတာရှိသေးတယ်ခင်ဗျားတို့အခုကျွန်တော်ခင်ဗျားတို့ရုပ်သံပြောနေတယ်ကျွန်တော်ကိုနိုင်ငံတစ်ခုခုကနေပြီးတော့ဖမ်းပေးပါဒီကောင်ကိုဖမ်းကျင်တယ်ဒီကောင်ကျွန်တော်တို့မဖြစ်တယ်လို့ဖမ်းပေးပါလို့ဖမ်းပေးပါဆိုပြီးတော့ပြောရင်ခင်ဗျားတို့အဲ့ဒီလိုမျိုးဖမ်းခိုင်းမဲ့နိုင်ငံကိုခင်ဗျားတို့ဘာလုပ်မလဲကျွန်တော်ပဲထားပါတော့ကျွန်တော်အဲ့ကောင်ဖမ်းပေးပါအဲ့ကောင်အဲ့တဲ့နေသမားအဲ့လိုပြောနေလို့အဲ့ကောင်ဖမ်းပေးပါအဲ့ကောင်ရေးယူပေးပါဆိုပြီးတော့နိုင်ငံတစ်ခုခုကဖိအားပေးမယ်ဆိုရင်ခင်ဗျားတို့ဘာလုပ်မလဲခင်ဗျားတို့ဘာလုပ်မလဲအဲ့လိုလက်ခွင့်ရှိရင်လို့ခင်ဗျားတို့ထင်လားခင်ဗျားတို့ပြည်သူလူထု
ရှင်းလားကျွန်တော်သစ္စာတရားနဲ့ကျွန်တော်တိုက်တယ်ပြောတာခင်ဗျားတို့ပြည်သူလူတခုခုစဉ်းစားဖို့အချိန်ရောက်လာပြီဒီနေ့ကအကောင်းဆုံးစစစမ်းအချိန်ဖြစ်လာပြီကျွန်တော်တိုက်ပြီးအနာဂတ်တော့ကျွန်တော်စိတ်ပူတယ်တိုက်ပြီးနောက်ကတော့ကျွန်တော်စိတ်ပူတယ်အကယ်၍မြန်မာနိုင်ငံမှာခုဖြစ်ပေါ်နေတဲ့တိုက်ပွဲတွေအကုန်လုံးဟာတိုက်ပွဲတွေအကုန်လုံးဟာစစ်အာဏာရှင်ပြုတ်ကျရေးဆိုတဲ့ခေါင်းစဉ်တစ်ခုတည်းပဲမှန်နေဆိုရင်ကျွန်တော်မပြောသေးဘူးဘာမှပြောစရာအကြောင်းမရှိဘူးအဲ့ဒါမဟုတ်ဘဲနဲ့တကယ်လို့ proxy တစ်ခုခုဖြစ်တယ်ဆိုရင် proxy war တစ်ခုခုဖြစ်တယ်ဆိုရင်ကျွန်တော်ဘာလုပ်မလဲ proxy တစ်ခုခုဖြစ်တယ်ဆိုဘယ်ခါတော့ဘာလုပ်မလဲကျွန်တော်မမေ့ကြပါနဲ့ကျွန်တော်2029စတော့ကလည်းတစ်ခါပြောခဲ့ပြီးပြီနိုင်ငံရေးပြဿနာအစားအချိန်မှာတခါပြောခဲ့ပြီးပြီအခုဒီနေ့ကျွန်တော်ထပ်ပြောတယ်ရှင်းရှင်းလေးပြောတာအဲ့တော့ကျွန်တော်လည်းနိုင်ငံတစ်ခုခုကအလိုရှိနေတာပဲကျွန်တော်လည်းနိုင်ငံတစ်ခုခုကအလိုရှိနေတာဒါကိုတော့ခင်ဗျားတို့လိုရင်းပြောတာပါကျွန်တော်လည်းခင်ဗျားဘယ်နေ့ဘယ်ချိန်ဘယ်ခါမှဘာဖြစ်မဲ့ဆိုမသိနိုင်ဘူးဒါကြောင့်မလို့ခင်ဗျားတို့ကျွန်တော်တခါပြောခဲ့တာအကယ်ကျွန်တော်ပြောက်သွားတော့မှခင်ဗျားတို့အနေနဲ့ရုပ်တရက်ကြီးဘာဖြစ်သွားတယ်လည်းမသိဘူးဆိုတော့ခင်ဗျားတို့ကျွန်တော်လည်းမသိအဲ့ချိန်ကျကျွန်တော်လည်းပြောလို့ရမှာမဟုတ်တော့ဒါပေမဲ့ခုတခါလည်းကျွန်တော်ပြောထားတာအကယ်၍ခင်ဗျားတို့မြန်မာနိုင်ငံသားတယောက်ကျွန်တော်လက်တယောက်ကိုအခြားနိုင်ငံကလာပြီးတော့လိုချင်တယ်ဒါမှမဟုတ်တခုခုလိုချင်တယ်ဆိုရင်ခင်ဗျားတို့ဘာလုပ်မလဲခင်ဗျားတို့စဉ်းစားဖို့အချိန်ရောက်ပြီလို့ပြောချင်တာအဲ့တော့ခင်ဗျားတို့ကိုယ်တိုင်ကဘာဖြစ်လဲကွာထားလိုက်ပါအေးဆေးပါခင်ဗျားတို့မဆိုင်ပါဘူးလို့ခင်ဗျားတို့တွေးရတယ်တွေးပါကျွန်တော်ဘာမှမပြောလို့ဒါပေမဲ့တစ်ချိန်ရောက်ရင်ခင်ဗျားတို့သဘောပေါက်သွားလိမ့်မယ်အဲ့ချိန်ကနောက်မကြောက်ဘူးပဲကျွန်တော်မျောလင်းတောက်တာဒါပဲအဲ့တော့ပြည်ဖြတ်မီဒီယာတွေအကြမ်းဖက်သမားမီဒီယာတွေအကြမ်းဖက်အားပေးမီဒီယာတွေကတော့တိုင်းပြည်ကိုဖျက်ဖို့စဉ်းစားနေကြတာသူတို့ကနေ့စဉ်တိုင်းပြည်ဘယ်လိုပြောင်းဖျက်ရမလဲပဲစဉ်းစားနေကြတာနေ့စဉ်တိုင်းပြည်ကိုဘယ်လိုဖျက်ဆီးရမလဲပဲစဉ်းစားနေတာတိုင်းပြည်မှာဘယ်လိုမျိုးလူတွေကိုအော့အော်တောင်းနှင်းဖျက်အောင်လုပ်မလဲဘယ်သူတွေကိုဘယ်လိုမျိုးလူတွေကိုစိတ်တော်ကမျိုးစုံပေးရအောင်လုပ်မလဲဆိုတာပဲသူတို့စဉ်းစားနေကြတာနေ့စဉ်နေ့တူကဒါပဲစဉ်းစားနေတယ်သူတို့ခေါင်းထဲမှာဒါပဲစဉ်းစားနေတယ်နောက်ခံ background ပတ်စံပေးထားသူတွေအလိုကျအတိုင်းလုပ်နေတာအဲ့လိုလုပ်နေကြတယ်အဲ့တော့ခင်ဗျားတို့တိဖို့လိုတယ်အဲ့တော့တိုင်းပြည်တပည့်ထက်အဲ့ဒီလူတွေကိုပို့ချစ်ဖို့လိုအပ်လို့လားဆိုခင်ဗျားတို့မေးဖို့လိုတယ်နောက်တစ်ခုကတမတော်ထဲမှာအစိုးရထဲမှာနိုင်ငံရေးသမားထဲမှာ activist တွေထဲမှာသို့မဟုတ်တက်ကြွလှုပ်ရှားသူတွေနဲ့ဒီနာမည်ထင်ရှားကြွကြတဲ့စာရေးဆရာတွေထဲမှာစသဖြင့်ပေါ့ဗျာဂန္ဓအသီးသီးမှာအရေးပါတဲ့သူတွေထဲမှာခင်ဗျားတို့ဟာဒီတိုင်းပြည်ထက်အခြားတစ်ပါးသောတိုင်းပြည်အပေါ်မှာပို့ပြီးတော့အကောင်းမြင်ပေးနေပြီဆိုရင်တော်ဒီတိုင်းမှာလူဖြစ်လာဖို့မသိဘူးဒီနေ့ချင်းကျွန်တော်တို့ပြောနေသမျှတွေအစွန်းရောက်မုံဒီဘာမှမပေါ့ဒါပေမဲ့ကျွန်တော်တခါတည်းခင်ဗျားတို့ပြောတာဒီနေ့ဒီချိန်ထိခင်ဗျားတို့ခေါင်းထဲမှာဒီနိုင်ငံအကြောင်းထက်အခြားနိုင်ငံတစ်ခုကိုခင်ဗျားတို့ခေါင်းထဲမှာအခြားနိုင်ငံတစ်ခုအတွက်တော်ရိုက်ပြီးတော့တခွန်းတပါးတော်များအကောင်းပြောနေမိပြီဆိုရင်ဒီနိုင်ငံရဲ့ရှင်လာတဲ့အခါနော်ရှင်လာတဲ့အခါပြောနေပြီဆိုရင်ခင်ဗျားတို့ကိုပြန်ဆန်းစစ်ပါမြန်မာစစ်တယ်မြန်မာစစ်လာလို့ပြန်ဆန်းစစ်ပါဥပမာဆိုကြပါစို့ဗျာအာဒီဖြစ်စဉ်ကြီးမှာဘယ်သူမှဘယ်နိုင်ငံမှပါပါဘူးခိုးနိုင်ငံမှပါပါဘူးဒီနိုင်ငံမှပါဘူးဒီလိုမပါဘူးကိုယ့်အကူဖြစ်တာโอเคခင်ဗျားတို့အဲ့လိုမျိုးကာကွယ်ပြောဆိုနေသေးတယ်ဆိုရင်ပြောပါခင်ဗျားတို့ပြောပါဆက်ပြောဒါပေမဲ့ကျွန်တော်ပြောပိုင်ခွင့်ကျွန်တော်ပြောပိုင်ခွင့်ကျွန်တော်ယုံကြည်ခွင့်ကျွန်တော်ယုံကြည်ခွင့်အဲ့လိုမှကျွန်တော်ယုံကြည်ခွင့်ကိုမှစော်ကားလာရင်ကျွန်တော်လည်းရှင်းရှင်းပြောခင်ဗျားတို့ဘယ်တော့မှဘယ်တော့မှခင်ဗျားတို့လူလိုတတ်မှာမဟုတ်ဘူးမလေးလည်းမေးစားဘူးဒီနိုင်ငံသားဖြစ်နေလောက်တတ်မှာမဟုတ်ဘူးကျွန်တော်တော့ရှင်းတယ်ခင်ဗျားတို့လောက်ကောင်ဖြစ်နေပြီဆိုတော့မမေ့နဲ့ကိုယ့်နိုင်ငံထက်အခြားနိုင်ငံတစ်ခုပေါ်မှာပို့ပြီးတော့အထင်ကြီးနေတယ်လေးစားနေတယ်တံမိုးထားနေတယ်ကိုယ်နိုင်ငံတလောက်စုပ်ပြတ်တောင်းလုံနေတဲ့နိုင်ငံတွေကိုကျွန်တော်တို့ကသွားပြီးတော့အရန်ကိုကာပြီးပြောပေးနေပြီဆိုရင်ခမညာမွေးထားတဲ့နိုင်ငံခမညာကိုမွေးလာတဲ့ဒီနိုင်ငံဒီမြေဒီခမညာအဲ့တော့တံမိုးထားတာကောင်းမှမသိတော့ဘူးဆိုခါတော့မမေ့ဘူးလို့လေကျွန်တော်ရင်ထဲမှာခံစားချက်အပြည့်ရှိတယ်ကျွန်တော်ခံစားနေရတာတတ်တတ်ရှိတယ်ခါတော့နားမနေတာရှိတယ်မပြောချင်တာရှိတယ်အဲ့တော့ဒီနေ့ခင်းချင်းဟာကျွန်တော်တို့ပွင့်လဲပြောတာကျွန်တော်တို့ပြည့်ပြည့်စုံဆုံးဖြတ်ပြပါပြီကျွန်တော်တအူးလေးပြည့်ပြည့်စုံဆုံးဖြတ်ပြပါပြီကျွန်တော်ဘယ်သူမှနိုင်ငံနဲ့ရှင်လိုက်ဘယ်သူမှကျွန်တော်ဂီယူဆိုင်နေမှာမဟုတ်ဘူးဒီနိုင်ငံနံပါတ်1ပဲကျွန်တော်တို့ကတော့တဲပြောရရင်ကျွန်တော်တည်သွားရင်တော့ကျွန်တော်ဂီယူဆိုင်ဒီနိုင်ငံနံပါတ်1ပဲနိုင်ငံတည်ငြိမ်အေးချမ်းရေးဖွံ့ဖြိုးတိုးတက်ရေးဒီအတွက်ကိုကျွန်တော်သေခံပြောဆိုလို့ပြောမယ်အဲ့တော့ဘယ်နိုင်ငံကဘယ်သူကိုမှကျွန်တော်ဂီယူဆိုင်မှာမဟုတ်ဘူးဘယ်ခေါက်မှကျွန်တော်ဂီယူဆိုင်မှာမဟုတ်ဘူးအဲ့လိုပဲဘယ်လိုရင်းနှီးရမိတ်ဆွေဖြစ်ဖြစ်ကျွန်တော်ဇာလန့်ဖြတ်ဖို့ဝင်မလေးဘူးဒီတိုင်းပြည်အတွက်ဆိုရင်ဒါကျွန်တော်ပြည့်ရသားပြောတာပါအခုတိုင်းပြည်ရာအခြေအနေကခင်ဗျားတို့မသိနိုင်တဲ့နောက်ကမှမြုပ်နေဇလန်းပေါင်းများစွာရှိတယ်ကျွန်တော်တို့အချိန်ချင်းပြောခဲ့ပြီမို့လို့ကျွန်တော်ထပ်ပြောစရာမလိုတော့ဘူးလို့ကျွန်တော်ထင်လို့မပြောတော့ဘူးခင်ဗျားတို့ဒါလောက်ဆိုရင်ကျွန်တော်ဘာကိုရည်ညွှန်းနေရတာတချို့ကြီးခံမှန်းမိလိမ့်မယ်လို့ကျွန်တော်ထင်တယ်တကယ်ပြောမှခင်ဗျားတို့သိမယ်ဆိုရင်တော့ခင်ဗျားတို့ဒီတိုင်းပြည်ပြက်ပြီးတော့မှခင်ဗျားတို့သိလိမ့်မယ်အဲ့တော့တချို့ကိစ္စကြီးကျွန်တော်အများကြီးပြောချင်ပါဘူးအဲ့တော့ဒီတိုင်းပြည်မှာအဖြတ်သီးသမားတွေဖြတ်သီးသမားတွေကတည်ထောင်ရှိနေတယ်အဲ့တော့ဒါကတော့တခုပေါ့နော်အဲ့တော့ဥက္ကိဉ္စကိစ္စကြီးအဖြတ်သမားတွေတော့တည်ထောင်ပြောနေလိမ့်မယ်ဥက္ကိဉ္စနဲ့ကျွန်တော်တဘောတော်မတူတဲ့ဒီပြုံးကြီးပဲတခါမှကျွန်တော်သိပြီးကောင်းကောင်းဖြစ်တာမဟုတ်ဘူးသို့တော့ဒီကိစ္စမျိုးမှာသူလောက်တာမှန်တယ်ဒါပဲကျွန်တော်တည့်ပြောတာသူတို့ကမှန်တယ်
အဲ့တော့အဲ့ဒါဝိုင်းယူဝေးမှန်နေတာတော့ဝေးမှန်တဲ့ကိစ္စပဲနောက်တစ်ခုကဘုံချုပ်ကြီးမဲအောင်လည်းဒီနေ့မိန်ကုန်းမိန်ကုန်းသူ့မိန်ကုန်းထဲမှာပါတဲ့ဇာတ်ရည်ရှိတယ်သူလည်းပြောလို့ရတဲ့ဘောင်လေးကနေပဲသူပြောသွားတယ်ပုံရှိတယ်ဘာလို့သူနိုင်ငံကောင်းဆောင်တယောက်ဖြစ်တယ်လက်ရှိနိုင်ငံကောင်းဆောင်တယောက်ဖြစ်တယ်အဲ့တော့သူတချို့ဟာတွေသူပြောလို့မရဘူးပေါ့ကျွန်တော်တို့အရသားတယောက်လိုမျိုးသူလို့လည်းပြောလို့မရဘူးဒါပေမဲ့ तू သိနေတာတွေအများကြီးရှိတယ် तू နားလည်နေတာတွေ तू သိနေတာ तू လုပ်ရမယ့်အရာတွေ तू သိနေပြီဆိုတော့ကျွန်တော်နားလည်ထားတယ်ဒါပေမဲ့ तू ချင့်ချင်စဉ်းစားနေရတယ်ဆိုတော့ကျွန်တော်နားလည်ထားတယ်အဲ့တော့ဒါပေမဲ့ဒီနေရာမှာဘိုးချုပ်ကြီးမဲအောင်လိုင်းကိုလည်းတခါတည်းပြောချင်တာရှိတယ်။ခင်ဗျားတို့ကကျွန်တော်တို့အပေါ်ဝင်လူအများကြီးရှိနေတယ်။ခင်ဗျားထောက်ခံတာမဟုတ်ဘူး။ဒါပေမဲ့ခင်ဗျားလုံမယ်ဆိုရင်လုံတဲ့လူတွေတော့လုံမယ်ဆိုရင်ကျွန်တော်တို့လက်ခုပ်တီးကိုဝင်မလေးတဲ့လူတွေအများကြီးပဲအစင်းသိရှိနေတယ်။တိုင်းပြည်မှာအများကြီးပဲ။တိုင်းပြည်အတွက်တကယ်လုံမယ်ဆိုရင်လုံလို့ရတာအများကြီးရှိတယ်။လုံပါ။လုံတဲ့နာတွေလုံပါ။ကျွန်တော်တို့ထောက်ခံဖို့ဝင်မလေးဘူး။ဒါဘိုးချုပ်ကြီးမဲအောင်လိုင်းကိုထောက်ခံနေတာမဟုတ်ဘူး။ဒီနိုင်ငံတင်းကြီးအေဂျင်ကြီးနဲ့ဖွံ့ဖြိုးတိုးတက်ရေးဆုံးတင်းကြီးအေဂျင်ကြီးနံပါတ်1တင်းကြီးအေဂျင်ကြီးပြိပခါချုပ်ကြီးပြီးတင်းကြီးအေဂျင်ကြီးအတွက်ကျွန်တော်အဓိကနံပါတ်1ပြောနေတာအေးအဲ့ဒါအားလုံးပြီးသွားရင်တော့အုတ်ချုပ်မှုစနစ်မှာမှားလာရှင်ကျွန်တော်တည်ပြောဝင်မလို့ဒါပေမဲ့ဒီနေ့ပြောရတဲ့မိန်ကုန်းကိုကြည်ချင်းအပြင်လှုပ်တဲ့လှုပ်တဲ့တိုင်းလှုပ်လိမ့်မယ်လို့ယုံကြည်စွာဖြင့်ရဲရဲဝံလှုပ်ဖို့တိုက်တွန်းခြင်းတယ်လှုပ်ပါနိုင်ငံမှာရှိတဲ့လူသန်းပေါင်းများစွာသောပြည်သူလူထုကစောင့်ကြည့်နေပါတယ်အပြောကြီးပဲမြင်ရတာကိုမကြိုက်ဘူးလှုပ်စေချင်နေတာပါအဲ့တော့ဗိုလ်ချုပ်မှုကြီးနေနဲ့တခုခုဆုံးဖြတ်ပြီးတော့လှုပ်စေချင်ပါပြီဘာပဲပြောဆုံးဖြတ်မှုပြတ်သားဖို့တော့လိုပြီကျွန်တော်တို့အပွင့်နဲ့ပြောရင်ဒဲပြောရင်တော့မလှုပ်ချင်ဘူးဆိုရင်ဆင်းပါလားဆင်းမယ်ဆိုဆင်းမဆင်းဘူးဆိုရင်လှုပ်ပါလားတေချာလှုပ်နှစ်မျိုးပဲရှိတယ်နှစ်မျိုးပဲရှိတယ်အဲ့တော့လှုပ်မယ်ဆိုရင်တေချာလှုပ်စေချင်ပါပြီလှုပ်ရင်တော့ကျွန်တော်တို့ကတော့ဘာမှကျွန်တော်တို့ရှင်းပြရတာကိုကန့်ကွက်စရာမရှိဘူးကန့်ကွက်စရာမရှိပါဘူးနော်အဲ့တော့ဒါကတော့ရိုးရှင်းတော့ပြောတာပါအဲ့တော့သူ့ရဲ့မိန်ခေါင်းထဲမှာပါတဲ့ point တွေရှိတယ်point လေးရှိတယ်အဲ့ point လေးတွေကအရေးကြီးဆုံး point လေးတစ်ခုပြောပြချင်တာရှိပါတယ်အဲ့ဒါဘာလဲဆိုတော့เนาะကျွန်တော်တို့နိုင်ငံကိုဒီလောက်ကောင်တွေပေါ့ဗျာတဲပြောရင်လောက်ကောင်နဲ့ဒီပြည်တွင်းပြည်ပအဖြတ်သမားတွေအဲ့လူတွေကိုဘုံရန်သူဖြစ်နေသူနှိမ်နေမယ်ဆိုပြီးသူပြောသွားတဲ့စကားရှိတယ်เนาะဒါကျွန်တော်ဒီမှာစာဖတ်ပြောနေတာကြားပါတယ်ဒီမှာစာဖတ်ပြနေကျွန်တော်ပြောချင်း light လှမ်းပြီးဖတ်ပြနေခင်ဗျားတို့ရှည်ကြီးဖြစ်သွားလိမ့်မယ်သူပြောတာ25မိနစ်စာကျွန်တော်ပြန်မပြောနိုင်ဘူးသူစကားကိုပြန်မပြောနိုင်ခင်ဗျားတို့ပြန်နားလည်အောင်လိုရင်းပြောရရင်ပြည်တွင်းပြည်ပအဖြတ်သမားလောက်ကောင်တွေရှိတယ်အဲ့လူတွေရဲ့ဟိုဟာနဲ့နော်အဲ့ဒီလူတွေရဲ့ပြည်တွင်းပြည်ပလောက်ကောင်တွေအဖြတ်သမားတွေနော်ပြီးတော့အားပေးအားမြောက်ပြုနေတဲ့ပြည်တွင်းပြည်ပနိုင်ငံတွေအဖြတ်သမားတွေလောက်ကောင်တွေအဲ့ဒီလူတွေအားလုံးကိုတိုင်းပြည်ရဲ့ဘုံရန်သူအဖြစ်နဲ့သတ်မှတ်ပြီးတော့သူကသတ်မှတ်ပြီးတော့ဘာလို့ဆိုတော့ခြေမုံတင်းကြီးအေးချမ်းကြီးတို့ခြေမုံဆောင်ရွက်သွားမယ်ပြောချင်တာကတော့ရှမ်းမြောက်ဒေသတွေမဟုတ်ဘူးအခြားဒေသတွေမှာသူဆောင်ရွက်သွားမယ်ဒါကိုသူပြောသွားတယ်နောက်တစ်ခုကရှမ်းမြောက်ဒေသရှမ်းမြောက်တရုတ်နယ်စပ်တရုတ်မှာနယ်စပ်ပေါ့ဗျာတရုတ်မှာနယ်စပ်နားမှာပေါ့နော်တရုတ်မှာနယ်စပ်နားတက်ဝိုင်းမှာလက်နဲ့ထုတ်လို့စိတ်ုံနေများစွာရှိတယ်။ဒါ리고လို့လည်းသူပြောရတယ်။အဲ့ဒါလည်းသူပြောအဲ့တော့ဒီဟာတွေကလက်နဲ့ထုတ်တဲ့စိတ်ုံတွေကတာမန်အခြေအနေမှာမထုတ်နိုင်ကြဘူး။တာမန်အခြေအနေမှာမထုတ်နိုင်ကြဘူး။ပုံမှန်လည်းပြောရင်အဲ့လိုမထုတ်နိုင်ဘူး။ဥပမာအဖြစ်ပါကချင်ပြည်နယ် KIA မှာသူထုတ်တဲ့ကြီးရိုက်တံ။သူတို့ထုတ်တဲ့တနတ်တွေကကြီးရိုက်တံကိုဘယ်ရောက်ဝယ်လဲ။ဘယ်ရောက်ဝယ်လဲခင်ဗျားတို့သိလား။ဝမ်ပေါင်မိုင်းနေနော်ဒီကြောက်ဂျင်းဒီစီမံကိန်းလက်ဘောင်းတောင်စပယ်တောင်တို့ဂျင်းဒီစီမံကိန်းကြီးကရတဲ့အဲ့ဒီကရတဲ့ဂျင်းဒီတတ်ထုတွေနဲ့ဟိုဗာလေအာနော်ရင်ကိုနော်ရင်ကိုကနေပြီးတော့လက်နဲ့ထုတ်နေတယ်အဲ့ကြီးရိုက်တံကိုဝယ်လို့ရနေတယ်နော်ရင်ကိုစီကနေဝယ်လို့ရနေတရားမဝင်နဲ့ဝယ်တယ်သူကပတ်စံရှိလို့ဝယ်ပါတယ်လို့ပတ်စံရနေတာပဲရတဲ့အတွက်ဝယ်ပါတယ်လို့ပြောရင်ပတ်စံနဲ့ပေးဝယ်ဝယ်လို့ရစေအဲ့ဒီရောင်းတဲ့နိုင်ငံကိုကျွန်တော်တို့ပတ်စံပေးဝယ်မယ်ရမလားနိုင်ငံမှာရောင်းမလားလို့ကျွန်တော်တို့ပတ်စံနဲ့ဝယ်မယ်ကျွန်တော်ရိုးလေးပြောတာလုံးလို့မရဘူးဒါရှင်းရှင်းပြောရင်အဲ့ဒါကိုတားမြစ်ပိတ်ပင်ကန့်သက်ပေးရမှာသူတို့အလုပ်ပဲသူတို့အလုပ်ပဲသူတို့မတားမြစ်ပေးရင်တော့သူတို့အားပြီးအမြောက်ပြူတာပဲအဲ့လက်နဲ့ထုတ်တဲ့ကြီးရိုက်တံကို KIA လည်းမထုတ်နိုင်ဘူးဝါလည်းမထုတ်နိုင်ဘူးဒါပေမဲ့အဲ့ဒီကြီးရိုက်တံကိုနော်ရင်ကိုကနေတဆင့်ဝယ်ရဝယ်နေတယ်ရနေတယ်ဘယ်နီလန်းနဲ့ရနေလဲတော့ကျွန်တော်မသိဘူးမှောင်ခိုနီလန်းလို့ဆိုရင်မှောင်ခိုမတားပေးတာကအားပြီးအမြောက်ပြူတာပဲရှင်းရှင်းလေးအားပြီးအမြောက်ပြူအဲ့တော့လက်နဲ့ကြီးရိုက်တံတွေပါတယ်အဲ့လိုလက်နဲ့ဆက်ဦးလို့ရှိတယ်ပန်ဆန်းပါပန်းဆန်းဝါပန်းဆန်းရဲ့ပပလည်နာမှာတော်ရဲမှာချုံတော်ရဲတော်ရဲမှာ6ခုရှိတယ်လက်နဲ့ဆက်ရုံ6ခုရှိတယ်လက်နဲ့ဆက်ရုံ6ခုရှိတယ်ပန်းဆန်းမျိုးရဲ့ပပလည်ကတော်ဦးတွေထဲမှာတော်ရဲထဲမှာမြုပ်ပြီးရောပြတာတယ်6ခုရှိတယ်မမြင်အောင်လုပ်ထားတယ်လေးလေးပိုင်းပြောင်းမမြင်အောင်လုပ်ထား6ခုရှိတယ် KIA နေမြေထဲမှာလည်း4ခုထဲမှာကရှိတယ်ဆက်ရုံကိုကန့်နေမြေထဲမှာလည်းအခုတဖြည်းဖြည်းစပြန်လုပ်နေပြီလက်နဲ့တွေဆက်ရုံနေတယ်ကြီးတန်းထုတ်တယ်အဲ့ရရတဲ့ကုံချမ်းတွေဘယ်ရလာလဲနိပညာဘယ်ရလာလဲငွေကြီးကဘယ်ရလာအလကားရနေရတာပတ်စံတွေကမြေကြီးကတူကြီးကိုခေါ်ထွက်လာတာမိုးပေါ်နဲ့အလိုလိုကြလာတာဒါမှမဟုတ်ဘက်ကနေလေးတိုက်ပြီးလွတ်လာတာတနေရနေရတာဒ
ဒါကိုလည်းပုံကြီးမူကြီးမရအောင်လဲတော့သူကလူရင်းပြောသူကပပလေးပြောတော့ဒီဆက်ရည်အတွက်နီးပညာငွေကြေးဘယ်ရရတာလဲတာမန်ချေနဲ့မထုတ်နိုင်ဘူးတဲ့အဲ့ဒါဒါလေးကိုလုံးပြန်ဆန်းစစ်ရမှာဖြစ်တယ်ဒါသူအလကားပြောတော့မဟုတ်ဒီစကားတွေကကျွန်တော်အတိတ်ပဲရှိတယ်နောက်တစ်ခုကကရင်နယ်ဇက်ကနော်ကရင်ပြည်နယ်ကယားပြည်နယ်အစကထိုင်းနိုင်ငံနယ်ဇက်တရောကနေပြီးမလက်နဲ့မှောင်ခိုဝင်တဲ့ကိစ္စတွေကိုလည်းသူထုတ်ပြောသွားတယ်ထည့်ပြောသွားတယ်ဒါလေးကိုထည့်ပြောဆိုတာတော့တက်ဆိုင်ရာနိုင်ငံတွေစီကိုသူ message ပေးတာလို့ကျွန်တော်တို့နားလဲတယ်အဲ့တော့နားလဲတာလေအဲ့တော့နောက်တစ်ခုက drone တွေ drone တွေဒရုန်းတွေကပြင်ပဈေးကွက်မှာဝယ်လို့ရတယ်လို့တက်ဆိုင်ရာနိုင်ငံတည်တည်ကဘယ်လိုပဲညင်းနေညင်းနေအဲ့ဒီဒရုန်းတွေကိုနောက်တစ်ဆင့်မြင့်တဲ့နည်းပညာလုပ်ဖို့ကတက်ဆင့်နည်းပညာမြင့်ထားတဲ့ပုံနည်းပညာလုပ်ဖို့ကMNDA DNL မှာအဲ့လိုနည်းပညာမရှိဘူးမရှိဘူးတို့ကိုသင်ပေးတဲ့လူရှိလို့ဖြစ်တာဘယ်သူသင်ပေးတာလဲဘယ်နိုင်ငံသင်ပေးတာလဲဘယ်ဖွဲ့စည်းသင်ပေးတာလဲဘယ်နိုင်ငံရဲ့နိုင်ငံသားတွေသင်ပေးနေတာလဲအဲ့ဒါဆိုရင်ပါတယ်လေဒါဆိုပါလေခဲတော့ကျွန်တော်ရိုးရိုးလေးပဲမြင်ရတော့မယ်တဲပြောရင်ဒီစစ်ပွဲကတာမန်စစ်ပွဲမဟုတ်ဘူးဗျာဒီတိုက်ပွဲကတာမန်တိုက်ပွဲမဟုတ်ဘူးကျွန်တော်အရင်တော့20-20ကွန်စာတော့ခင်ဗျားတို့ပြောခဲ့ဘူးတဲ့စကားတော်ရှင်းတယ်လိုတော်ရှင်းပြောခဲ့တယ်လူကဘယ်ရရမှာလဲဒီတိုက်ပွဲတိုက်ပွဲတွေဖို့လူကဘယ်ရမှာလဲအညာသားတွေကိုသုံးမှာပေါ့ဗမာအညာသားဗမာတွေကိုသုံးမှာပေါ့လူကနော်တို့တွေကိုရှေ့ရင်ဒိုင်းလိုကာပြီးတော့ကျွန်တော်အသင်ခံခိုင်းမယ်ဒုတိယနောက်ကနေတို့လူတွေတို့ရဲ့လူတွေလိုက်မယ်ခုနှစ်ဖွဲ့ရှိတယ် FPNCC ခုနှစ်ဖွဲ့ကပထမတစ်လွှာမှာထိတ်ဆုံးကအသင်ခံရမယ်လွှာမှာဗမာတွေအများဆုံးတည်ခိုင်းမယ်အညာသားတွေပြီးရင်ရခိုင်တွေကိုထိတ်ဆုံးကတည်ခိုင်းမယ်ထိတ်ဆုံးကတည်ခိုင်းမယ်ဗမာတွေထိတ်ဆုံးကတည်မယ်ပြီးရင်ရခိုင်တွေထိတ်ဆုံးကတည်ခိုင်းမယ်ပြီးရင်နောက်ကနေကိုကန့်တို့ TNLA တို့နော်အဲ့ဒီအုပ်စုတွေ MNDA တို့အဲ့ဒီအုပ်စုတွေကနောက်ကလိုက်မယ်ကိုကန့် MNDA ကိုကန့် MNDA TNLA နောက်ကလိုက်မယ် KIA နောက်ကလိုက်မယ်သူတို့အားလုံးနောက်မှာဝါကင်ထားမယ် KIA ဝါပဲ KIA ဝါအဲ့တော့ဘိုးချုပ်ကြီးမရောက်လာရတော့ဒါတွေကလုံးသိမပြောဘူးသို့တော့ကျွန်တော်ကတော့ရှင်းရှင်းလေးပဲသူ့မိန်ကုန်းတွေကလုံးနားထောင်ပြီးတဲ့နောက်မှာကျွန်တော်အမြင်တွေကိုတည့်ပြောနေတာအခုကျွန်တော်အမြင်တွေတည့်ပြောနေတာအဲ့တော့ကျွန်တော်ဒီလိုပြောနေတဲ့အတွက်ဝါလည်းကျွန်တော်ရန်ရှာမှာပဲ KIA ဂွမ်မော်လို့လည်းကျွန်တော်တတ်ချင်ဖြတ်ချင်နေမှာပဲကျွန်တော်ဂီးမဆိုင်ပါဘူးဒီတိုက်ပြည်တွေကျွန်တော်ပြောတော့ဂီးမဆိုင်ပါဘူးဘာမှပြုစရာအကြောင်းမရှိဘူးတို့ငင်းချင်းရင်လမ်းကြောင်းပေါ့ရဲရဲဝုံဝုံတက်မယ်ဒီနေ့ဒီချိန်မှာကျွန်တော်ငင်းချင်းရေးလုံးမယ်လောကကျွန်တော်တနက်ကင်ပြီးတိုက်ပွဲဝင်တာမလုပ်တော့ပါဘူးငင်းချင်းရေးလုံးမယ်ပြီးတော့နယ်မြေတွေကိုကြက်ကြက်နနကျွန်တော်တို့စနစ်ချသိချအုပ်ချုပ်မယ်ပြီးတော့အစိုးရဆန်ဆန်အုပ်ချုပ်မယ်ဆိုရင်ကျွန်တော်ဘာမှမပြောဘူးတေချာညှိနှိုင်းပြီးတော့ဖွဲ့စည်းပုံချင်ဥပဒေအတိုင်းလွှတ်တော်ကြီးတွေနဲ့တက်တန်းနဲ့ဆင်းရဲကြလို့မဟုတ်ဘူးကျွန်တော်ဘာမှမပြောလို့ဒါတို့ရပါတို့ရဲ့ဒီမူလရပါခွင့်အခွင့်အရေးကိုတောင်းဆိုတာဒါပေမဲ့တနက်ကင်ပြီးတနက်ကြီးတခါကနဲ့လောက်တာကိုတော့ကျွန်တော်လုံးဝလက်မခံလုံးဝလက်မခံဘူးအဲ့ဒါရှင်းရှင်းပြောရင်တော့တိုင်းပြည်ကိုဖျက်ဆီးတယ်တူတယ်ရှင်းပြန်စစ်ဘရင်တွေပဲအဲ့ရှင်းရှင်းလေးပဲစစ်ဘရင်စစ်အာဏာရှင်အသက်တွေထပ်မွေးဖွားနေတာတို့နယ်မြေအပိုင်စားစစ်ဘရင်တွေထပ်မွေးနေတာဒါကြောင့်ကျွန်တော်အဲ့ဒါကိုလုံးဝလက်မခံလုံးဝလက်မခံအဲ့တော့တဲပြောရင်တော့အခုဝါပြောနေတယ်ကျွန်တော်ကြားတာဝါပြောနေတယ်လာရှိုးကိုတို့ရပါရဲ့နောက်မှာဝါပြောနေတယ်တို့ရဝါပြောနေဘယ်လိုပြောလဲဆိုတော့တို့ရဲ့အိမ်မက်ကပြည့်ဖို့နည်းနည်းပဲကျွန်တော်လည်းအိမ်မက်ပြည့်ဖို့တို့မျောလင့်ထားတဲ့တွက်ဆထားတဲ့အနာကံပြောလင့်ထားတဲ့အိမ်မက်ကနည်းနည်းပဲလိုပါလိုပါတော့တယ်အဲ့နည်းနည်းကဘာလဲဆိုတော့တန့်ရန်ကိုရရင်သူလိုချင်တာရပြီတန့်ရန်ကိုရရင်တို့လိုချင်တာရပြီတန့်ရန်ရပြီဆိုတော့ ਨੇ ဝါနဲ့တန့်ဝါရဲ့ပန်းဆန်းတန့်ရန်ပြီးတော့လာရှိုးအတွဲလိုက်ကြည့်လို့သူကဟုတ်အပေါ်ပြန်ထောင်တက်သွားမယ်ကနဟိုဘက်ပေါ်ပြန်ထောင်တက်သွားပြီးတော့ဒီသိမ့်နေလို့ကုတ်ခိုင်လို့ကစားပြီးဟိုဘက်ဒီဘက်ကိုပြန်ထောင်တက်ပြီးတော့ကိုကန့်နေမြေတီအကုန်လုံးကိုတောင်းပလောင်နေနဲ့တောင်းပလောင်ကိုကန့်ဝဒီသုံးဖွဲ့ပေါင်းပြီးတော့ဝပြည်တော်စုဆိုပြီးတော့သူတို့ဖွဲ့မယ်ဒါသူမျောမှန်းချက်အနာကမျောမှန်းချက်ဖွဲ့ပါဖွဲ့ပြီးရင်ခင်ဗျားဗမာတွေလည်းတခေါက်မှသွားလို့မရဘူးခင်ဗျားကျန်တဲ့တိုင်းသားတွေလည်းတခေါက်မှသွားလို့မရဘူးသွားချင်ရင်သူတို့နယ်ကိုသွားရင်ကျွန်တော်တို့ဘာလို့ရမလဲဆိုတော့တလားသူတို့ရှိမှကျွန်တော်တို့ကပ်ပြားတပြားလည်းပြန်ရိုက်ပြီးသွင်းသွားမယ်ဒါပေမဲ့သူတို့ရှိရလူတွေမြန်မာပြည်လည်းလာရင်တော့ပြည်မာလည်းလာရင်တော့ပြည်မာလည်းလာရင်တော့လာချင်းသူလိုလာမယ်ထွက်ချင်းသူထွက်မယ်ဝင်ချင်းသူလိုဝင်မယ်နေချင်းသူလိုနေမယ်ဒါပေမဲ့မြန်မာတွေသွားရင်တော့သူတို့ရှိမှကပ်ပြားတစ်ခုတစ်စီလုံးပြန်ထုတ်အောင်ကျွန်တော်မှတ်ပုံတွေနဲ့သွားလို့မရအဲ့ဒါလားသူတို့ပြောတယ်ပြောစိတ်တဲ့အဲ့တိုင်းလာမှာအဲ့တော့တန်ရန်ကိုသူတို့ကနောက်ပိုင်းမှာတဖြည်းဖြည်းချင်းရတဲ့နည်းနဲ့ရအောင်ယူလိမ့်မယ်ဘယ်နည်းနဲ့ယူလဲတော့ကျွန်တော်တို့မသိဘူးယူလိမ့်မယ်တန်ရန်ကိုဟိုလာရှိုးရပြီးတော့မှညီရန်တို့အုပ်စုညီရန်သူ့ရဲ့ Facebook ရဲ့ My Day မှာတင်ထားတယ် My Day မှာတင်ထားကျွန်တော်တို့မတွေ့လို့မနေ့ကတင်ထားတယ်ဗမာစစ်သားတယောက်တည်နေတဲ့ဟာကိုခွေးကောင်ကဆွဲပြီးကြိုက်စားနေတာအဲ့ဒါကိုဗီဒီယိုရိုက်ပြီးတင်ထားတယ်ပျော်ပြီးတင်ထားတယ်ညီရန်လောက်ထားတာတင်ထားတာညီရန်တင်ထားတာအဲ့လိုဝါညီရန်တင်ထားတယ်ပြီးရင်ဘာထပ်လုပ်လဲဆိုတော့အင်တာနက်လာရှုံးမြို့မှာအင်တာနက်လိုက်ပြီးတော့သူတက်နေပြီတဲ့လာရှုံးမြို့မှာအင်တာနက်လိုက်တက်နေပြီတဲ့လာရှုံးမြို့မှာမကြခင်မှာလာရှုံးမြို့တူတူအင်တာနက်ပြန်ရတော့မယ်ဘယ်ရိုက်လာရတဲ့အင်တာနက်လဲဘယ်ကအင်တာနက်လိုင်းကိုယူထားတာလဲခရောက်တိလားဘယ်ငွေနဲ့ပတ်စံအခြေခံလဲခရောက်တိလားเนาะတေချာနောက်ပိုင်းစဉ်းစားကြည့်ပါเนาะစဉ်းစားကြည့်
နောက်တစ်ခုကပြီးခဲ့တဲ့ရက်ပိုင်းကစစ်တပ်ကခေါင်းဆောင်တွေလည်းလုံးဝလုံးဝညံ့တယ်ဝတွေဝင်းလာတာကိုတလဟောကြီးခွင့်ပြုပေးလိုက်တယ်ဘာလို့လုပ်တာလဲဆိုတော့ MNDA အဖွဲ့ရဲ့လက်နက်တွေကုန်နေပြီလက်နက်တွေမရောက်တော့စားနိုင်ခဲ့လည်းမရှိတော့လို့လာပို့ပေးတာလာပို့ပေးတာဘာမှသူ့ဟိုသူ့ရဲ့ဟိုဟာတွေလုံခြုံရေးအတွက်လာတာပါမဟုတ်ဘူးဟိုလာလို့လာတဲ့အကြောင်းမရှိတဲ့ကိစ္စကိုလာသွားတယ်အဲ့ဒါကိုတက်ကိုလည်းအကြောင်းကြားတာပါတော့ခုဘက်ကိုလည်းကြောင်းကြားတော့ပြီးလည်းပြီးတော့ဝင်လာတယ်အဲ့ MNDA အဖွဲ့လေးစီကိုလက်နက်နဲ့ဂျိတ်ခါကြီးချပြီးတော့ drone တွေနဲ့ drone တွေအဲ drone တွေ drone တွေနဲ့ shotgun တွေနဲ့လာချပြီးသွားတယ် drone တွေ shotgun တွေနော်ကြီးစံတွေလာချပြီးချပြီးသွားတယ်အပြစ်လာချပြီးသွားတယ်ပြီးရတယ်သူတို့ကပြတ်ထွက်သွားတယ်ပြီးတော့ဗိန်းစာရွက်ကိုကရင်ပြည်နယ်နဲ့ဟိုဘက်ချမှာရတယ်ဟိုအဲ့တနင်္လာမွန်ကရင်ဘက်မှာမွန်ကရင်တနင်္လာအဲ့ဘက်မှာရတယ်ဗိန်းစာရွက်ဗိန်းစာရွက်ကိုနော်ဗိန်းစာရွက်ကိုအစာချောက်ဖြစ်နေလှုပ်ထားတာ package ထုတ်ထားတယ်တရုတ်လှုပ်ထားတယ်တရုတ်တစိမ့်နဲ့လှုပ်ထားတယ်တုံးလေးတိတိလေးလက်တော်ရောမရှိအလောက်လေးအဲ့ဒါလေးတွေအဲ့ဒါလေးတွေစားပြီးစစ်တိုက်ခိုင်းတယ်အညာသားဗမာပြည်တွေကနေအဲ့ဒါလေးတွေစားပြီးစစ်တိုက်နေတယ်အဲ့ဒီနေမြေမှာစစ်တိုက်နေတယ်ခင်ဗျားတို့ယုံချင်မှယုံလိမ့်မယ်ကျွန်တော်ခုဒီနေ့ပြောတဲ့စကားတွေအကုန်လုံးကိုတစ်ချိန်ချိန်မှာတရရောက်ဟာကျွန်တော်ပြောတဲ့စကားကိုသေချာပေါ့ကိုကျော်မင်းပြောသွားတဲ့အတိုင်းကျွန်တော်တို့အဲ့ဒီတော့ဘာစားခဲ့ရတယ်ဘယ်လိုလုပ်ခဲ့ရဆိုတော့ပြန်ပြောလာပြီလို့ပေါ်ကိုပေါ်လာလိမ့်မယ်မယုံစောင့်ကြည့်ခင်ဗျားတို့ကျွန်တော်ပြောရတယ်ပေါ်လာလိမ့်မယ်အဲ့တော့အဲ့ဘိန်းစာရွက်ဒီဘိန်းစာရွက်ကိုစားနေရခါနဲ့လောက်ထားတာသူစားစားအစားဆုံးလို package လို့ထုတ်ထားတာထုတ်ပြီးတော့ package လို့ထုတ်ပြီးတော့မှအဲ့ဘိန်းစာရွက်ကိုထည့်ပြီးတော့အဲ့ဒီမှာထည့်ပြီးကျွေးတာလေအဲ့ဒါကိုစားလိုက်ရင်အပြည့်တယ်တိုက်တယ်မနာနဲ့တိုက်နေတယ်အဲ့လိုလောက်တာမူရီစေဝါပေါ့ဗျာတဲ့ပြောရရင်တော့မူရီစေဝါပါမူရီစေဝါမကျွေးတာပဲရှိတာမူရီစေဝါပဲဘိန်းစာရွက်နဲ့တရေပြည်နယ်ထဲမှာစစ်တပ်ရင်လည်းဘိန်းစာရွက်ပြောရေးတိုက်ပြီးတော့ ASEAN လို့ခေါ်ပြီးတိုက်ပြီးတော့တိုက်တာ ASEAN တောက် ASEAN တောက်ပြီးတိုက်တာ ASEAN တောက်ပြီးတိုက်ရပြီးတော့တောက်ပြီးတိုက်နေတာတရေပြည်မှာလည်းအဲ့တိုင်းပဲ ASEAN လို့သူတို့ခေါ်တယ်ဒါလေးကိုခင်ဗျားတို့တစ်ချိန်မှာကိုယ်တိုင်ကိုကြကြုံခဲ့ပြီးတော့အဲ့ဒီဝတ်ကြွေးရနေလွတ်မြောက်လာမဲ့လူငယ်လေးတွေတစ်ချိန်ချိန်မှာပြန်ပြောလာတာကိုခင်ဗျားတို့ပြန်ဖတ်ရကောဖတ်ရမယ်တစ်ချိန်တုန်းကကချင်ပြည်နယ်မှာเนาะကချင်ပြည်နယ်မှာဗကြီထိန်လေးပြန်ရေးခဲ့တဲ့စာအုပ်လို့ပေါ့ဗျာเนาะဗကြီထိန်လေးပြန်ရေးခဲ့တဲ့စာအုပ်လို့ပေါ့เนาะပါချောင်လူသက်ပွဲကြီးတွေအကြောင်းတွေပြန်ရေးခဲ့တဲ့စာအုပ်အဲ့ဒီတုန်းကအဲ့ဒီခါတော့ကလူတွေပြောပြလို့ရှိရင်လူတွေလုံးဝမယုံဒါမဲ့ပါချောင်တကယ်ဖြစ်ခဲ့တယ်ဆိုတော့တကယ်ရေးခဲ့တဲ့လူတွေစာအုပ်တွေထွက်လာတော့မှခင်ဗျားတို့ကအဲ့ဒီတုန်းကနော်အိုးစိတ်မကောင်းဖြစ်ရမလို့တော်တော်ခေါ်ဖြစ်ရမလို့သေတဲ့အယိုးတွေပဲထပြန်တူးပြီးတော့ထိုင်ရှိခိုးကြရတော့မလို့ဖြစ်ကုန်တာအေးအခုလည်းအဲ့ဒီတိုင်းလာမယ်နောက်ထပ်သမိုင်းသိကျူပြန်ရေးကြအောင်လာအောင်ပါအဲ့တော့ခင်ဗျားတို့အနေနဲ့ဂျိုင်းသွားရင်တော့ကြည့်ကောင်းပြီပေါ့ဗျာနော်အဲ့တော့ဝါရှင်းရှင်းလေးပဲဝါကအခုဒါရှင်းရှင်းလေးပဲဝါကတော့နေမီတွေကိုသူ့တပည့်ရင်းနဲ့သူလှည့်ပြီးတင်ခိုင်းနေတဲ့ဘောပဲသူ့တပည့်တွေကလည်းလဲတယ်ဗမာတွေကိုသူတို့ဗမာတွေကိုဒိုင်းကန်ဒိုင်းလို့ကာပြီးတော့စစ်တိုက်နေတယ်ဗမာပြည်ကအများဆုံးသိတယ်လာချိုးမှအများဆုံးသိတယ်ဗမာပြည်ကလည်းအများဆုံးပဲအများဆုံးတွေ့တာဗမာပြည်တည်းရည်မယုံရင်ခင်ဗျားတို့အဲ့ဒီမှာတစ်ချိန်မှာစစ်တမ်းလေးတွေထွက်လာလိမ့်မယ်တစ်ချိန်မှာထွက်လာလိမ့်မယ်မယုံရင်ခင်ဗျားတို့အညာမှာစစ်တမ်းသွားကောက်ကြည့်လိုက်ပါအညာကလူငယ်လေးတွေကျွန်တော်တားရှင်တာတယ်အညာကလူငယ်လေးတွေအများပြအဲ့ဒီဘက်ကိုတက်သွားတယ်ယုံကြည်မှုနဲ့စစ်တပ်ကိုတိုက်ရှင်တဲ့စိတ်နဲ့တက်သွားတယ်ဟိုရောက်တယ်တိုက်တယ်သေတယ်တိုက်တယ်သေတယ်တိုက်တယ်သေတယ်ရှင်တဲ့လူတွေရှိတယ်ဒါပေမဲ့သေတဲ့လူတွေအတွက်ဘယ်သူမှတောင်းမမိဘူးဟိုမှာအညာမှာမိခင်တွေမျိုးသမီးတွေဖခင်တွေကိုသားသမီးကိုယောက်ျားကိုချစ်သူကိုမောင်ကိုအကိုပြန်မလာတော့တဲ့အာကိုတွေးပြီးတော့နောက်တစ်ချိန်ကျမှသူတို့ရင်နာလိမ့်မယ်အခုချိန်မှာတော့စစ်အာဏာရှင်ကိုသွားတွန်းလှန်တာပါဆိုပြီးအဲ့ဒီအညာလူတွေကတိတ်ပျော်နေတယ်ပျော်နေတယ်ဒါပေမဲ့တေးတဲ့ခါကျတော့လေအာခါဂုံယူတယ်ဒါပေမဲ့ဘယ်တော့မှပြန်မလာတော့ပြင်နောက်တစ်ချိန်မှာဘယ်သူမှတာဝန်မပြုတော့လဲခံစားရလိမ့်မယ်ဘယ်သူမှအတိမတ်မပြုတော့လဲခံစားရလိမ့်မယ်အဲ့ဒီတော့မှကျွန်တော်ပြောတာကိုအဲ့ဒီအညာကဒေသလူတွေနားလည်မယ်ဆိုရင်တော့နောက်ကျသွားပြီနောက်ကျသွားပြီလာလိမ့်မယ်ခင်ဗျားတို့စောင့်ကြည့်ပါဒီတိုင်းပဲဖြစ်လာမှာတစ်ခုတစ်ခုဖြစ်လာလိမ့်မယ်နော်အဲ့တော့ဒါကတစ်ချက်ပေါ့နောက်တစ်ခုကစစ်တပ်အနေနဲ့လောအောင်ပါတစ်ခုရှိတယ်ဒီဘ ෝජ ုံမူကြီးမရောက်လာဒီနေ့မိန်ခွန်းပြောရတဲ့အထက်မှာဒီမိန်ခွန်းအရဆိုရင်ဘ ෝජ ုံမူကြီးဟာတခုခုတော့သူစီစဉ်ပြီးတော့တခုခုလုတော့မလားဆိုတော့ဒါပြည်သူလူထုရဲ့ညှော်နှိမ့်ချက်တွေထွက်လာတယ်ညှော်နှိမ့်ချက်ထွက်လာတယ်တခုခုမြတ်လုတော့မလားဘာလို့မလဲတော့ကျွန်တော်မသိဘူးနော်တခုတော့လုတော့မလားလုတော့မလားပေါ့နော်ခုနလောက်ကောင်နေဖြစ်သက်ဆက်ပေါက်လောက်ကောင်နေဖြစ်သူဖြည့်ရှင်းမယ်နှိမ်နေမယ်ရှမ်းမြောက်ခုံလို့ဒီနေ့အကြောင်းလုတ်မယ်တက်မတော်ရဲ့တမိုင်းစသဖြင့်ပေါ့သူပြောနေတာလေနော်တစ်ချိန်တော့တက်မတော်ကကူမင်တန်တယောက်ကိုဘလို့တိုက်ခဲ့ရတဲ့အစားရမခဘလို့တမိုးကြီးတယ်ဆိုတဲ့အရာတွေကိုသူတို့အပေါ်မှာအများနဲ့ပြောနေတယ်โอเคတပ်ပြော်ခုလောရမှာရိုးရိုးလေးပဲရိုးရိုးလေးပဲတစ်ချိန်တော့ဟိုးခက်ဆက်ဆက်စစ်တိုက်လာတယ်စစ်တိုက်လာတယ်စစ်နဲ့ပတ်သက်တဲ့စအောက်စားရနေမှာလေဒီတိုင်းပဲသွားတယ်ခုလည်းနောက်လည်းဒါပဲသွားမှာရိုးရိုးလေးပဲဝါခေါင်းဆောင်တွေကိုဝါခေါင်းဆောင်တွေကိုစာပို့ရမယ်တရားဝင်စာပို့တေချာစာပို့ပြီးတော့ကဲခင်ဗျားတို့တွေခဏနေပြောတက်လာခဲ့ဦးခေါင်းဆောင်ကိုယ်တိုင်တက်လာခဲ့ကိုယ်စလဲမလာပါနဲ့ခေါင်းဆောင်ကိုယ်တိုင်တက်လာခဲ့ပါခေါင်းဆောင်ကိုယ်တိုင်တက်လာခဲ့ပါခင်ဗျားတို့ပြည်တော်စုလို့ပြောတယ်မဟုတ်လားအဲ့တော့ပြည်တော်စုဘ ਹੁ ပြည်တော်စုအစင်ရနေဖိတ်ခေါ်တာခဏလာခဲ့ပြီပေါ့ခေါ်ရမယ်တစ်ချိန်ခေါ်ရမယ်နှစ်ချိန်ခေါ်ရမယ်သုံးချိန်မြောက်
မခေါ်နဲ့တော့၃ချိန်မြောက်ကြရင်ခမည်းမလာရင်ကျွန်တော်ကိုယ်တိုင်လာမယ်ကျွန်တော်ကိုယ်တိုင်လာမယ်ဘာအတွက်လဲခင်ဗျားတို့ထင်လဲဟိုတစ်ခါလို့စစ်ပြပူပူလေးမဟုတ်ဘူးနော်အခု MNDA ကိုလည်းအလားတူပဲအဲ့တိုင်းခေါ်ရမယ် MNDA ရဲ့လူတွေကိုခင်ဗျားတို့အိုင်ဟန်နေစပြောနေရပဲ MNDA လူတွေအခုမင်းတို့လာရှိုးမှာဖမ်းသွားတဲ့တိုင်းမှုတွေနဲ့စစ်တီမိသားစုအဝင်အကုန်လုံးကိုငါတို့စီကို24နိုင်တွင်ဆုံရက်တခုထားပြီးပြန်ဖို့24နိုင်တွင်ပြန်ဖို့သို့မဟုတ်လေ48နိုင်တွင်ပြန်ဖို့ပြန်ဖို့ရမယ်48နိုင်တွင်ပြန်ဖို့တစ်ချိန်တောင်းဆိုတယ်မလုပ်ဘူးနှစ်ချိန်တောင်းဆိုတယ်မလုပ်ဘူးသုံးချိန်တောင်းဆိုလို့မလုပ်ဘူးဆိုရင်တော့စစ်တိုက်လို့ရပြီဘာနဲ့တိုက်တိုက်ချင်တာနဲ့တိုက်လို့ရပြီတိုက်ချင်တာနဲ့တိုက်လို့ရပြီစစ်ကဘာနဲ့တိုက်စစ်ကတိုက်လို့ရပါတယ်ဘာကြောင့်လဲစစ်ကသဘောမှာရှင်းရှင်းလေး तू စိတ်ဖိတ်ခေါ်ပြီးပြီတောင်းဆိုပြီးပြီမရဘူးဘာနဲ့တိုက်လို့ရပြီရှိရတဲ့ကိုချွတ်ပြလို့ရပြီတဲ့ပြောရရင်တော့ပြစ်လို့ရပြီစစ်တိုက်လို့ရပြီဒါဝါလည်းအလားတူပဲခင်ဗျားတို့ဒါပါပဲလာခဲ့ခေါ်လာမရဘူးโอเคမင်းပါဝင်ပတ်သက်နေတယ်ဆိုတော့6ထားကြီးဒီမှာရှိတယ်အဲ့တော့ဒီနေ့ဒီချိန်မှာရက်ပြီးတော့မင်းလာရှုံးမှာရှိတဲ့လူတွေအကုန်လုံးပြန်ဆုပ်ကိုကန့်ကကိုကန့်နေမြေဖြစ်တဲ့ကိုကန့်မူလနေမြေပြန်သွားဝါဝါနေမြေပြန်သွားပလောင်ကပလောင်နေပြန်သွားအေရကိုနေမီကိုတခုယူပြန်နောက်ဆုံးဒါနောက်ဆုံး warning ကပေးရမယ်ပြပသက်ရှင်းရှင်းပြအချိန်3ချိန်ထက်ပို2ချိန်ပဲပြောမယ်ဒါတတိယချိန်ပြောစရာမလိုဘူးရှင်းရှင်းလေးပဲဒါစစ်ပွဲစစ်ရဲ့တဘောမှာလုတ်ကိုလုတ်ရမယ်အရာတွေလုတ်မလုတ်တော့ကျွန်တော်မသိဘူးလုတ်ကိုလုတ်ရမှာပြီးရင်တစ်ချိန်ထဲမှာအဲ့ဒီလိုပို့တဲ့ချိန်မှာတရုတ်ပြည်ကိုလည်းထိုင်းဟိုတော့တရုတ်ပြည်ရောစာပို့ရမယ်တရားဝင်ပြောမှာလမ်းကြောင်းတရားဝင်လမ်းကြောင်းတရားဝင်ပြောတရုတ်ပြည်ကပါဝင်ပတ်သက်မှုမရှိပါဘူးလို့အမြဲတမ်းပြောတယ်မရှိပါဘူးလို့အများအားပြောတယ်။ Okay. ကျေးဇူးတင်တယ်။ကျေးဇူးတင်တယ်။မြန်မာနိုင်ငံနဲ့တရုတ်နိုင်ငံကခြံစည်းရိုးဒီလိုကတ်နေတာ။နှစ်အိတ်တည်းနေနေတာ။ဒီလိုမျိုးနှစ်အိတ်တည်းနေနေတဲ့မြန်မာနိုင်ငံကိုတရုတ်ပြည်ရဲ့ပြုမှုဆက်ဆံပြောဆိုနေထိုင်ပုံတွေအကုန်လုံးဟာတခြားသောတရုတ်နိုင်ငံနဲ့ဆက်ဆံကြမဲ့နိုင်ငံပေါင်း100ကျော်ကကြည်နေတယ်။ကြည်နေတယ်။မြန်မာကိုပြုမှုနေသမျှကိုတရုတ်ကမြန်မာကိုပြုမှုနေသမျှကိုအခြားသောနိုင်ငံပေါင်း100ကျော်ကကြည်နေတယ်။ဘာလို့လဲဆိုတော့သူ့ရဲ့ Belarus initiative ထဲမှာပါလာမဲ့နိုင်ငံပေါင်း100ကျော်ကကြည်နေတယ်။တရုတ်လေကမှာဘာဖြစ်သွားလဲ။နော်တရုတ်ကဘာဖြစ်သွားလဲ။ဘင်္ဂလားဒေ့ရှ်ကိုဘလို့ဝင်သွားပြီလဲ။ဘလို့ငုံလာအာဖရိကမှာသူဘလို့မှုသွားပြီလဲ။စသဖြင့်ပေါ့။နော်။လူတွေကထင်တယ်ဖွံ့ဖြိုးတိုးတက်လာရထင်တယ်အကျွေးနဲ့နိုင်ငံကတိမ့်ထားပြီးသွားတယ်။နော်အဲ့တော့တခါထပါတော့ဒီမေးရတော့မယ်ခင်ဗျားတို့မပါဘူး။ Okay မပါဘူးတော့ကျေးဇူးတင်တယ်။မင်းကိုခင်ဗျားတို့လုံနေသမျှအရာလုံးကိုကျွန်တော်တို့ဒီဘက်ကတခြားနိုင်ငံပေါင်း100ကျော်ကြည်နေတယ်။မင်းနဲ့ဆက်ဆံမဲ့နိုင်ငံပေါင်း100ကမင်းမြန်မာကိုဘလို့ဆက်နေလဲဆိုတော့ကြည်နေတယ်။အဲ့တော့မပါဘူးဆိုတော့မပါဘူးဆိုတော့သိကြတယ်ခိုင်ပါတယ်ဆိုရင်โอเคငါယုံကြည်သွားနဲ့စပြီးတော့မနှက်ပြန်ကစပြီးငါတို့လေရင်လေနေဆက်မှာရှိတဲ့နေရာတွေအကုန်လုံးကိုအုပ်လိုက်လာမယ်ပြန်ဝဲမယ်မင်းဘက်ကမကြူကြော်စရာမကြော်စရာပုတ်လိုက်ပြန်ဝဲမယ်အဲ့ဒီကနေမင်းတို့ဘက်ကိုထွက်ပြေးသွားမယ်တပုံကောင်းဆောင်တွေဒီလူတွေကငါတို့မြန်မာနိုင်ငံတပုံကောင်းဆောင်တွေဖြစ်တယ်မင်းလက်ခံပေးထားခြင်းမပြုပါနဲ့ဒီလူတွေကတပုံကောင်းဆောင်တွေဖြစ်တယ်ငါတို့မင်းလုံးဝလက်မခံပါနဲ့မင်းလက်ခံနိုင်တယ်များမင်းပါဝင်တယ်ဆိုတော့တက်တည်ဖြစ်သွားပြီမင်းလက်ခံရမင်းပါဝင်တယ်ဒီလိုပဲအလားတူနောက်တစ်ချက်ဒီသဘုံကောင်းဆောင်တွေပိုင်ဆိုင်မှုငွေကြေးတွေမင်းတို့ရှီမှာရှိနေတယ်မင်းမပိတ်ပေးရင်အဲ့ငွေမင်းအပိုင်သိမ်းရလို့ရတယ်မပိတ်ပေးဘူးဆိုရင်မင်းပါဝင်ပတ်သက်တာပဲရှင်းရှင်းလေးပဲရှိသေးတယ်နောက်ထပ်မင်းကုန်းတွေရှိတယ်ဆွတ်ထုတ်လိုက်မင်းကုန်းအများကြီးမလို့6ခုလောက်ထုတ်လိုက်ဆွတ်ထုတ်လိုက်အဲ့မင်းကုန်း6ခုထုတ်ပြီးတော့အဲ့ဒါတွေမင်းလုတ်ပေးလို့ရတယ်ဒါတွေကလုံးဝမကိစ္စတွေဒါတွေလုတ်ပေးခဲ့ပဲဆိုရင်ဒါမင်းတို့မပါဘူးဆိုတော့ငါတို့လုံးဝပြပြတတယုံကြည်သွားပြီအဲ့ဒါငါတို့ကတငယ်ချင်းအမိတ်ဖက်ပေါင်းပြီအဲ့ဒါဒီမလုပ်ပေးနိုင်ဘူးဆိုရင်မင်းမပါဘူးဆိုတော့ငါတို့ပြည်သူကတော့မယုံဘူးဒါကိုရှင်းရှင်းလင်းလင်းပြောတော့မှာဒါရှင်းရှင်းလင်းပြောတော့မှာကျွန်တော်တို့ရိုးရိုးလေးပဲမေးရတော့မှာလေရိုးရိုးလေးမေးရမေးကုန်လေနောက်တစ်ခုကကိုကန့်ကအမြဲတမ်းသူတို့ဟန်လူမျိုးပါလို့ပြောတယ်အဲ့ဒါဆိုကျွန်တော်ကိုကန့်ကိုသွားပြီးနှိမ်နေမယ်ဆိုရင်ခြေမုံးမယ်ဆိုရင်ကိုကန့်တပုံတွေခြေမုံးမယ်ဆိုရင်သူတို့ဟန်လူမျိုးမို့လို့ခြေမုံးခွင့်မရှိပါဘူးဆိုပြီးတော့သူတို့ကပိတ်ပင်တားစီမှာလားတန်းကွယ်မှာလားကာကွယ်မှာလားအဲ့ဒါဆိုရင်ဗာလေသူနဲ့နွယ်ပြီးနွယ်ထားတဲ့လူမှန်သမျှကိုထိလို့မရတော့ဘူးဆိုတဲ့ဘောလားဒီကောင်တွေလှုပ်ချင်တာလှုပ်ရတယ်မင်းတို့ဘက်ကလာလို့လှုပ်လို့မရဘူးဆိုရင်အဲ့ဒါမင်းတို့ပြောတယ်မပါဘူးဆိုတာဟုတ်သလားသူတို့ကလည်းဟန်လူမျိုးပါလို့ကိုကန့်ကြင်ညာထားတယ်ဝါလေသူတို့ဟာသူတို့ရဲ့တကယ်အချုပ်ချာအနာကိုကိုင်ထားမှတရုတ်ကဘာဖြစ်တယ်ဆိုတော့ခဏခဏပြောနေတယ်တရုတ်ကပြောလိုက်ရင်ဝါကရောကိုကန့်ရောပလောင်ကရောခင်ဗျာကျန်တဲ့ FPS စီခုနှစ်ဖွဲ့လုံးကလိုက်လုံနေရတယ်အဲ့ဒါဆိုရင်မပါဘူးဆိုတော့ခင်ဗျားတို့ဘာနဲ့ပြောမှလဲတသေးပြဖို့လိုတယ်အဲ့တသေးကိုတခုခုပြောရအောင်တခုခုတော့ပြရအောင်သူ့မြန်မာနိုင်ငံမှာမြန်မာလူလူကြားမှာတော့ရှင်းရှင်းလေးပဲကျွန်တော်ဒီနေရာမှာမြည်သည့်မြန်မာနိုင်ငံသားမြည်ပွေးဖားသောမြန်မာနိုင်ငံသားတရုတ်တွေမကြီးရွယ်ပါမြန်မာနိုင်ငံမှာမွေးဖားတဲ့မြည်သည့်မြန်မာနိုင်ငံသားတရုတ်နိုင်ငံသားတဦးတယောက်ကမှတရုတ်မြန်မာနိုင်ငံမှာမွေးဖားတဲ့မြည်သည့်တရုတ်နယ်ပွားတယောက်ကမှမကြီးရွယ်ပါဘူးအကုန်လုံးကျွန်တော်လေးစားပါတယ်တံမိုးလေးထားပါတယ်ဒါပေမဲ့နိုင်ငံကနံပါတ်1ပါနိုင်ငံကနံပါတ်1ပါ
နိုင်ငံနဲ့ရှင်လာရင်သူ့ဟာသူချင်းသိမကလို့ကြားမကလို့ဘာကောင်းဖြစ်ဖြစ်ဆင်ကောင်းဖြစ်နေပါစေပျော်ရွှင်စိတ်မှလည်းပျော်ရွှင်စိတ်မှန်ရှိရမယ်မာနရှိရမယ်အဲ့တော့ရှင်းရှင်းပြောရရင်တော့ဒီနိုင်ငံမှာမွေးလာကြီးပြင်းလာတဲ့တရုတ်မျိုးဖွားတွေအားလုံးကိုမေးချင်တာလည်းတစ်ခုပဲရှိတယ်အခုဒီခင်ဗျားတို့တရုတ်တွေ့ပါဝင်ပတ်သက်ခဲ့မယ်ဆိုရင်ခင်ဗျားတို့ဘာလုပ်ကြမလဲခဲ့မယ်
မိတာခဏဘာလို့ကြာလဲကျွန်တော်တို့ရှင်းရှင်းလေးပဲဒါ browser web ဖြစ်ခဲ့တယ်ဆိုရင်မြန်မာနိုင်ငံသားအားလုံးနော်မြန်မာနိုင်ငံသားအားလုံးဟာကျူးကျော်စစ်ကိုတွေ့ရပြီးရင်ဆိုင်ရပြီးဆိုရင်မြန်မာနိုင်ငံသားအားလုံးကိုကျွန်တော်တို့노ကြအောင်လုပ်ရတော့ဒါပဲရှင်းရှင်းလေးကိုကန့်လူမျိုးကဘလောက်မှမရှိဘူးကိုကန့်လူမျိုးကဘလောက်မှမရှိဘူးမြန်မာပြည်မှာပလောင်ကလူဘလောက်မှမရှိဘူးရှာကိန်းတော့မရှိဘူးဘလောက်မှမရှိဘူးကိုကန့်လူမျိုးသိငန်းနဲ့မရှိတယ်ပလောင်လည်းသိငန်းနဲ့မရှိတယ်ဘာဖြစ်လို့အဲ့ဒါလောက်တော့အင်းနဲ့အားနဲ့ဒုနဲ့ဒင်းနဲ့စစ်အင်အားတွေအကြီးကျယ်တောက်အောင်တင်ရသွားတာဘသူတွေသူတို့ပံ့ပိုးနေရတယ်ဝါကလည်းအလားတူပဲလူဘလောက်မှမရှိဘူးဝါရောမိုင်းလောက်နှစ်ခုလုံးပေါင်းလို့မှလူက2သိန်း3သိန်းပဲရှိတယ်ဒါပဲရှိတာမြန်မာလူငယ်ရဲ့တန်း90ကျော်ရဲ့ 1% ပြန်စနာကြည့်အဲ့ဒီဟာကိုအဲ့ဒီလောက်ပဲရှိတဲ့ဟာကဒီလောက်စစ်အင်အားတောင့်တင်ဒူးတယ်ဒူးနဲ့တင်းနဲ့ထွက်လာပြီးတော့အင်းနဲ့အားနဲ့လက်နက်တွေထုတ်တဲ့စက်ဦးလေးအစားအကြီးကြီးဖြစ်လာတယ်နေချင်းညာချင်းဖြစ်လာတယ်ဆိုတာအရှင်မွေးလို့နေချင်းပဲကြီးလာလားဒါမှမဟုတ်နေထိုင်နေတဲ့မိုးဘွားတွေကြာလာလို့လားမိကုန်းနေမိစရာအများကြီးပဲဒါကြောင့်တချို့ကိစ္စတွေမှာကျွန်တော်တို့ပုံမှန်လင်းပြောတာပါမပါဘူးလို့ကျွန်တော်တို့ယုံကြည်ချင်ပါတယ်လုံးဝရန်လို့ပြယုံကြည်ချင်ပါတယ်တချို့ကပြောတယ်အမေရိကန်ကထိုင်ဝမ်နဲ့ပေါင်းပြီးတော့ဘာအတွက်လုံမှာလဲဘာအတွက်လုံမှာရှင်းရှင်းလေးဘာအတွက်လုံမှာကျွန်တော်တို့နောက်ထပ်မြင်တဲ့ရှုထောင့်တွေတသက်ရှိတယ်မပြောသေးဘူးခင်ဗျာတချို့ဒါပညာရှင် level ကြာရင်ပြောရမယ့်စကားဖြစ်လာလို့တချို့တကယ်ဆရာကောင်တွေလို့ဘာကောင်တို့ညာကောင်တို့ဆိုပြီးတော့တရုတ် lobby ဖြစ်သွားတဲ့သူတွေနဲ့ရှိနေတယ်ဒီလူတွေပြောမယ့်စကားနားထောင်လိုက်ဦးမှာမပြောသေးဘူးပြောချင်တာသူတို့ကိုကျွန်တော်တို့ဘာမှမုန်းစရာအကြောင်းမရှိဘူးဘာမှကျွန်တော်တို့အထင်မြင်လွဲစရာအကြောင်းမရှိဘူးဒါပေမဲ့လွဲအောင်လုပ်ရင်တော့ကျွန်တော်လွဲရခြင်းအကြောင်းကိုပြောမှာဆိုတော့ကျွန်တော်တိုင်းပြည်ကလူတို့ကိုပြောချင်တယ်တိုင်းပြည်လုံးမှာရှိတဲ့ရဟန်းတန်ခါရန်တန်ဃာတို့ရန်တန်ဃာတို့ကိုရောနောက်မြို့သားရေးသမားတိုင်းပြည်ရှိတဲ့မြို့ရှိဖွဲ့စည်းများအားလုံးကိုလည်းပြောချင်တယ်နောက်တစ်ခုကတိုင်းပြည်ကိုချစ်မြတ်လို့ရတယ်တိုင်းပြည်အစ်စစ်မောင်ပြိုကွဲမောင်မလိုချင်ရတဲ့မိဘပြည်သူအားလုံးကိုလည်းကျွန်တော်ပြောချင်တယ်ကျွန်တော်ရဲ့ဟိုဘဝကျွန်တော်အသက်နဲ့ကျွန်တော်ရင်းမပြောတာခင်ဗျားစဉ်းစားဖို့အချိန်ရောက်လာပါပြီခင်ဗျားစဉ်းစားဖို့အချိန်ရောက်လာပါပြီမကြာခင်မှာကြောက်ဆယ်လွင်ပြည့်တိလည်းဆင်းလာနိုင်တယ်ဒီလိုပဲကချင်ပြည်နယ်ကိုလည်း KIA ကMNDA တို့ဝါတာဖွဲ့တို့ပူပေါင်းအကူအညီနဲ့ကချင်ပြည်နယ်ကိုတက်ပြီးတော့ဝင်စီးတာဖြစ်လာနိုင်တယ်အလားတူပဲအခြားနေရာကရင်ပြည်နယ်ဘက်မှာလည်းအုပ်စုလိုက်လာဖို့ရှိတယ်ဒါတွေဟာရှင်းရှင်းပြောရရင်တော့ရိုးရိုးပါမဟုတ်ဘူးရိုးရိုးစစ်ပွဲတွေမဟုတ်ဘူးเนาะရိုးရိုးစစ်ပွဲတွေမဟုတ်ဘူးဝါတာဖွဲ့ပြင်ဆင်နေတဲ့နောက်ထပ်ပုံစံတစ်ခုကလည်းရှင်းတယ်ကြောက်စရာအထီကိုဆင်းလာပြီးတော့မောင်ဆောက်ခါတို့တက်ကိုနဲ့ mentally PD တို့အကုန်လုံးအင်အားကိုမောင်ကြောက်စရာကိုဆင်းခိုင်းမှာစခိုင်းပြီးတိုက်ပြီးဝါတာဖွဲ့နောက်ပြန်ဆုတ်သွားမှာနောက်ကနေလိုရတဲ့ supply chain ပေးပြီးနောက်ပြန်ဆုတ်သွားပြီးတော့ဒီဘက်ကဗမာတွေသေဆန်းအတော်ရုံမင်းတို့ဗမာတွေမျိုးပြုတ်ဆန်းဆိုတဲ့ပုံစံပဲဒါပဲလုပ်တော့မှာရှင်းရှင်းပြောရရင်တို့ရဲ့အတိတ်ကာလတွေတုန်းကတို့ရဲ့အညိုးအတေးတွေကဒီနေ့ဒီချိန်မှာလာပြီးတော့ပုံပြီးတော့ရှင်းပြောရင်ဗျာဟိုအင်ဂျင်ချင်းအုပ်မဲ့တော့ခံရတယ်တော့စိုးပါသေးတယ်ခက်တာကိုအချင်းချင်းပြန်တက်ခိုင်းနေတယ်လာအောင်မှာအဲ့ဒါကြီးလာကြအောင်မှာဆိုတော့နောက်တစ်ချိန်မှာတချို့တွေသဘောပေါက်ကြနေမှာထင်ပါတယ်အဲ့တော့ပြီးတော့ဒီဗမာလက်နက်ကင်ထားတဲ့ PDF အညာသားလူငယ်ဗမာလေးတွေနေနေလေနားလေစေချင်ပါပြီနားလေစေချင်ပါပြီပြီးတော့ကျွန်တော်ပြောတဲ့ message ကိုခင်ဗျားတို့အေးအေးဆေးဆေးခေါင်းအေးထားပြီးစဉ်းစားကြစေချင်ပြီသူတို့ကောင်းကောင်းလှည့်စားခံရပြီကောင်းကောင်းအသုံးချခံရပြီဆိုတော့သိစေချင်ပြီတကယ်သိစေချင်ပြီအဲဒါဆိုကျွန်တော်တို့တိုက်ပြည်နာကကတင်းသွားရင်ဒီတိုင်းဆက်သွားရင်လက်ရှိတပ်မတော်ကလည်းတောင်းခံထားတယ်ဘလောက်ပဲတောင်းခံတောင်းခံဒါကတမယုတ်ချက်စစ်မဟုတ်ဘူးဒါကြောင့်မလို့ဘလောက်ပဲတောင်းခံတောင်းခံတပ်မတော်တခုနဲ့မရတော့ဘူးရှင်းရှင်းပြောတပ်မတော်တခုနဲ့မရဘူးဒီခင်ချင်းကနော်ဟိုတစ်ဖက်ကပြောနေတဲ့ဟိုကြောင်တောင်ကြားရတဲ့ဖာသမဟိုပန်ဆယ်လူဖာသမလူပန်ဆယ်လူအမျိုးသမီးလူပေါက်တက်ကြရပြောတာမျိုးတွေနော်တကယ်ပါဟိုဖာသမမှာအဆင့်တန်းရှိပါသေးတယ်ဖာသမအဆင့်တန်းရှိတယ်နော်တို့ကလုံးဝမရတော့တိုင်းပြည်နဲ့ပတ်သက်ရင်တကယ်တိုင်းပြည်ပြည်ပြည်တွေဖြစ်သွားပြီအဲ့တော့တို့တွေပြောနေဆိုမျိုး NUG အတွက်အဲ့ဒီ MNDA တို့ TNL တို့ဝါတို့ကတိုက်ပေးနေရလို့ယုံကြည်တဲ့နေရာအဲ့မှာအတောင့်လိုက်စီဆုပ်ပြီးအထက်ခံနေရတယ်စီတော်မဆုပ်ဘဲအထက်ခံနေရတော့သိဖို့လိုပြီသူတို့မသိသေးဘူးဂုတိနားမလဲသေးဘူး NUG တဲ့လူတွေဂုတိနားမလဲချသေးဘူးခင်ဗျားတို့တွေဂုတိနားမလဲချသေးတော့ကျွန်တော်စိတ်မကောင်းဘူးခ
ခဲတော့ကောင်းကောင်းကျင်းတဲ့ခံရတယ်ကောင်းကောင်းလှဲ့သားခံရပြီဆိုတော့အခုဒီမသိကြသေးဘူးအဲ့တော့တစ်ချိန်ကျရင်တိသွားတဲ့ချိန်နောက်ကျတော့မှာပဲကျွန်တော်ဆိုပါတယ်နော်ဦးမေအောင်လိုင်းပြုတ်ကြမကြတော့မသိဘူးတိုက်ပြီးရတော့ကောင်းကောင်းကိုကျင်းတဲ့ခံပြီးတော့လှဲ့သားပြီးတော့ဗမာလေးလုံးဝပေါအောင်လုပ်နေတယ်ဆိုတော့မမေ့ဘူးလို့ဒါလေးကကျွန်တော်ပြုံမလင်းပြောတာပါအဲ့တော့ကျွန်တော်တို့ကတော့နှလုံးသားနဲ့ပြောတယ်နှလုံးသားနဲ့ပြောတယ်ပြီးတော့တိုက်ပြီးအနာဂတ်ကိုဟိုအဝေးယူလှန့်ကြည့်ပြီးတော့အမျော်အမြင်နဲ့ပြောတယ်တို့ကတော့စိတ်ခံစားချက်နဲ့ဟိုစိတ်တည်ငါတပတ်ပိတ်အတွေးတော့နေသူတို့လုံးလုံးနေကြတယ်အဲ့တော့မတူပါဘူးလုံးဝတံမိုးလည်းမတူဘူးရေချင်းလည်းမတူပါဘူးအဲ့တော့နောက်တစ်ချိန်မှာတိုင်းပြည်ကဘသူကတမိုင်းရေးပြီးတော့ဘသူကတိုင်းပြည်မှာအဖြစ်မောက်တွေဖြစ်သွားလဲဆိုတော့အချိန်တစ်ခုရောက်ရင်ပေါ်လာပါလိမ့်မယ်အဲ့တော့ပြည်သူလူထုလည်းပြောချင်တာကဒီအချိန်မှာစီလုံးညီညွတ်ကြဖို့လိုပြီကျွန်တော်စီလုံးညီညွတ်ကြဖို့လိုပြီမစီလုံးမညီညွတ်ရင်ကျွန်တော်မစီလုံးမညီညွတ်တဲ့အခါကျွန်တော်တို့နိုင်ငံစော်ကားစော်ကားမှုတွေမျိုးစုံရှိပါတယ်ကျွန်တော်ရှေ့မှာပြောခဲ့သလိုပဲခင်ဗျားတို့လောက်တော့မပြောနဲ့ကျွန်တော်တို့စပြီးကျွန်တော်တို့အခုကံဆိုရင်ကျွန်တော်ဖမ်းပြီးပို့ပြို့မှာပြောရတာမဟုတ်ဘူးနော်အဲ့လောက်ပဲကျွန်တော်ပြောချင်သေးတယ်တချို့ကိစ္စတချို့ message လေးတွေကဆိုတော့ပြန်တွေးကြည့်တယ်ကျွန်တော်နိုင်ငံအချုပ်ချာအနာဆိုတော့ဘာမှလဲဆိုမေးအောင်ဖြစ်လာတယ်အဲ့တော့ဒီလောက်ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့တိုက်ပြည်ပြည်သူလူထုမျိုးသားရေးသမားတွေရဟန်းတန်ခါတို့ဆရာတော်တန်ခါတော်တို့အုပ်စုတွေနောက်တော့ကတိုက်ပြည်ချစ်ကြတဲ့သူတွေတိုက်ပြည်အစစ်အစစ်မှာကိုယ်အိမ်ရှိတိမရောက်မလာချင်းစစ်ပွဲရောက်မလာမချင်းငေါင်းနဲ့မဆိုင်ပါဘူးကွာလို့နေတဲ့လူတွေအဲ့လူတွေအကုန်လုံးဒီနေ့တချင်စားပြီးကိုချင်းစားတရားတွေစဉ်းစားကြဖို့လိုပြီးပြီးတော့တခုခုကိုဆုံးဖြတ်ပြီးတော့ဒဇုံတရားတွေစထလုပ်ကြစလုပ်ကြဖို့လိုပြီးလို့တိုက်တွန်းချင်တယ်ဒီပွဲဟာဒီပွဲဟာတကယ်ကိုပဲအချမ်းပတ်သမားတွေအမြင့်ပြတ်မဲ့ပွဲလားဒါမှမဟုတ်တိုက်ပြီးအစစ်အစစ်မှာပွဲမဲ့ပွဲလားဆိုတာနောက်တစ်ချိန်မှာစောင့်ကြည့်ရမယ်ပွဲပါပြီးတော့နောက်တစ်ခုဘိုလ်ချုပ်ကြီးမင်းအောင်လိုင်းဒီနေ့ခုမှသတိရလို့ဘိုလ်ချုပ်ကြီးမင်းအောင်လိုင်းကဒီနေ့မင်းကုန်းပြောတဲ့ဟာကိုဂွမ်မော်ကဂွမ်မော်ကလှောင်ထားတယ်ဗါလေနည်းနည်းပိန်သွားတယ်လို့ပဲအဲ့ဒါပိန်သွားတယ်လို့ပဲတဲ့ကွာမောကလောင်ထားတယ်။ကွာမောကလောင်ထားတဲ့အောက်မှာဒီရခိုင်တော့ဟိုဗာလဲရခိုင်တော့ဥသဇော်ရဲ့ပေးစာကစားစားပြီးတော့ကြီးပွားသွားတဲ့နိုင်ငံခြားထွက်ပြေးသွားတဲ့ဟိုရဲမျိုးဟိန်းတို့ကတော့အုပ်စုတွေအဲ့ဒါတွေကစားသွားပြီးတော့လုံးဝဟိုအမေကျော်တွေးတော်လန်းပထွေးတို့တခါဖရေခေါ်ဖို့စူးစမ်းနေကြတယ်ရဲမျိုးဟိန်းတို့အုပ်စုတွေတွေ့တယ်။သူတို့တွေသွားကြည့်တွေ့ရတယ်။အဲ့လိုပဲအခြားလူတွေရှိသေးတယ်အများကြီးတော့တွေ့နေကျွန်တော်တွေ့နေရတယ်။ကျွန်တော်ကြည့်လိုက်တယ်။ Okay ဒီလူတွေကိုကျွန်တော်မှတ်ထားပါတယ်။ဒီထက်မှတ်ထားတယ်။မမေ့ပါဘူးကျွန်တော်တို့အုံတော်တွေကမမေ့ပါဘူးတော်တော်မမိပါဘူး။နောက်တစ်ချိန်ခင်ဗျားတို့မြန်မာပြည်ပြန်ဝင်လာတဲ့နေ့ဝင်ခွင့်ရမယ်ဆိုတဲ့နေ့အဲ့ဒီနေ့မှာဗရောင်းကောင်းကွက်မှာကျွန်တော်ပဲကျွန်တော်ကြိုးပြောတာပြီးပါထွက်ပြေးသွားတဲ့သူတွေတို့ကတို့နည်းတို့ကလည်းဘယ်လိုပဲဖြစ်နောက်တစ်ချိန်ပြန်ဝင်လာကြည့်ကန့်ကွက်မယ်လို့ထိဆုံးကောင်းလို့ကျွန်တော်ပါပဲအဲ့တော့ကျွန်တော်ပြန်ဝင်လဲပြောတာအစိုးရအာဏာပိုင်လက်ထဲပြောတာခင်ဗျားတို့နောက်တစ်ချိန်ထပ်ပြီးတော့ဒီလိုတခိုးကြိုးတွေကိုပြန်ဝင်ခွင့်ပေးခင်ဗျားတို့ကမိုက်မဲတယ်ကောင်လည်းမရှိဘူးဆိုတော့ခင်ဗျားတို့မမေ့နဲ့ဒါတော့ပြောချင်ပါတယ်ဒီနေ့ခေတ်ကိုခင်ဗျားတို့မှတ်ကြောက်တင်ထားကြပါဒီနေ့ခေတ်ကိုမှတ်တမ်းယူထားကြပါမှတ်တမ်းတင်ထားကြပါဒီနေ့ခင်ကျူမှတ်တမ်းယူတာမှတ်တမ်းနေတာကြပါနော်ဒါကတမိုင်းပဲဒီနေ့ကတမိုင်းပဲခင်ဗျားနောက်နှစ်20ကြာရင်နှစ်30ကြာရင်နောက်မျိုးဆက်ကိုပြန်ပြောရမယ်တမိုင်းပဲအဲ့တမိုင်းထဲမှာခင်ဗျားဟာနိုင်ငံတွင်းမှာနေထိုင်ပြီးတော့ရှင်သန်ကြီးပြင်းပြီးတော့ကိုယ်နိုင်ငံကိုယ်ရည်မြေဘဝနေကိုပြန်ပြောနေတယ်လို့ဖြစ်ဖို့လိုတယ်အဲ့တော့ဒါလေးပဲပြောချင်ပါတယ်အဲ့တော့ပုံချုပ်မှုကြီးမင်းအောင်လိုင်းကိုဂွန်ဘောကတယောထားတယ်လှောင်ထားတယ်ကလိထားတယ်အဲ့တော့ပုံချုပ်မှုကြီးမင်းအောင်လိုင်းကတော့ဒီကလိတဲ့ပို့ကိုသူကိုယ်တိုင်မြင်ပြီးလောက်ပြီးလို့လည်းထင်ပါတယ်အဲ့တော့တွေ့ကြတာပေါ့ဗျာသူတို့တွေဘာတွေတွေ့ကြအောင်သူတို့ဘာတွေဖြစ်ကြမှာလဲတော့ကြည့်ကြတာပေါ့ဗျာเนาะအဲ့တော့တော့ပါအားလုံးပဲကိုကြီးသားတွေရှိပါတိုက်ပြီးပေါ်စေနာမှထားပါသစ္စာရှိပါကိုယ်နိုင်ငံသားအချင်းချင်းအပြန်အလှန်တတ်ဖြတ်နေကြတာကိုလက်ခုပ်လောဝါတီးပြီးပျော်နေတဲ့လူသက်အကျန်းဖက်အာပေသမားခမည်းဖြစ်နေပြီလားဆိုတော့ပြန်လဲမေးခွန်းထုတ်ပါလို့ပြောရင်းနဲ့ဟုတ်လိုက်